ရားရှင်ကအတုပဘာဝနာကမ္မထံလမ်းစဉ်မှာနော်ပထမဇန်သမာဓိစေအောင်သမာဓိထူထောင်ပြီးတဲ့နောက်ထူထောင်တဲ့စရာကဩဒတကတိသုဒ္ဓဇံပေါတိတဲ့အောင်သမာဓိထူထောင်ပြီးမှအတုပဘာဝနာကုသတဲ့ပုဂ္ဂိုလ်မျိုးဖြစ်ခဲ့ရင်လည်းသောအစစ်စင်သောသမာဓိဖြင့်ထူထောင်ပြီးအတုပအလောင်းကောင်းကိုအာရုံယူပြီးပရမေသာသမာဓိဆက်ဖြစ်ရနော်သမာဓိထူထောင်တယ်သို့မဟုတ်အာနာပါနတော်လောကမတန်တစ်ခုခုကိုအခြေခံပြီးတော့မှအတုပဘာဝနာကုလာတဲ့ပုဂ္ဂိုလ်မျိုးဖြစ်ရင်လည်းထိုအာနာပါနဖြင့်ဉာဏ်သမာဓိထူထောင်ပြီးမှအတုပအခုပေါ့နော်အဲဒီလိုအတုပကုတဲ့အပိုင်းမှာညကပြောခဲ့သလိုအာဒီနဝနုပဒနာလို့ခေါ်ဆိုအပ်တဲ့မိမိခန္ဓာအိန္ဒြဘခန္ဓာအိန္ဒြရဲ့အဖြစ်ကိုမြင်တဲ့အနေနဲ့ဣဇ္ဇဒတလဘိဒတလရှိလို့ကလည်းရှိနေတယ်ဇံမပေါက်ပဲဇံသမာဓိဆိုင်အောင်မရှိပဲရှိထားလို့ကထားနေတယ်နော်ဇံသမာဓိအထိဆိုင်အောင်ရှိလို့ရင်တော့ဝိဒအလုံးကောင်းကိုအာရုံယူပြီးတော့ရှိပါသွားတယ်အဲဒီလိုရှိဖို့သုံးသပ်နေတဲ့လုပ်ငန်းခွင်အောင်မြင်ပြီးတဲ့အခါနောက်တစ်ဆင့်တက်ပြီးတော့ဣဇ္ဇဒဗိဒ္ဓမှာသမာဓိအရှင်နဲ့ခဏကထူထောင်ပြီးတဲ့အခါဣဇ္ဇဒဗိဒ္ဓနထာဏတို့ရဲ့ယုတ်ဒီနန္ဒီကိုသင်္ချင်တက်ပြီးသင်ကြည့်ရနော်ဒီတော့ဣဇ္ဇဒဗိဒ္ဓရှုခွက်ကအတုပရှုခွက်တစ်ခုရှိတယ်ယုတ်နံရှုခွက်တစ်ခုရှိတယ်ရူပကာယနာမကာယယုတ်တရားအပေါင်းနန္ဒီအပေါင်းအဲ့ဒီရှုခွက်မမထရှုခွက်နဲ့ဝိပဿနာပဲရှုခွက်နှစ်ခုရောရှက်ပြီးတော့ရှင်းကဘာဟောလဲဣတိဣဇ္ဇဓမ္မကာယေကာယ ानु ပတိဝိဟရတိဘိဓဝါကာယေကာယ ानु ပတိဝိဟရတိဣဇ္ဇဓဘိဓဝါကာယေကာယ ानु ပတိဝိဟရတိဣတိဤသို့လျှင်ဣဇ္ဇဓမ္မကာယေဣဇ္ဇဓဖြစ်တဲ့ကာယ၌မူလီကာယ ानु ပတိကာယဟုအဖမအတ္တသုတိရှိသည့်ဖြစ်ရဝိဟရတိနေလေ၏ဘိဓဝါကာယေဘိဓဖြစ်တဲ့ကာယ၌မူလီကာယ ानु ပါတိကာယဟုအဖမံအတ္တသုတေရှိသည့်ဖြစ်ဝေဝိဆရတိနေလေ၏ဣဇ္ဇဒဗိဒ္ဓဝါကာယေဣဇ္ဇဒဗိဒ္ဓဖြစ်တဲ့ကာယ၌မူလီကာယ ानु ပါတိကာယဟုအဖမံအတ္တသုတေရှိသည့်ဖြစ်ဝေဝိဆရတိနေလေ၏မမထဘိုင်းစဉ်ဘာကာယလဲအတုပကာယနော်ဘာဖြစ်လို့ဒီအတုပကိုလဲကာယလို့ခေါ်ရလဲလို့ပြောတော့ဒီသိနေတဲ့အလောင်းကောင်ကိုဖမ်းပြီးဓလိဗန်ဆိုင်နေယုတ်ကလအမှုန်လေးတွေပဲဥတုခေါ်တဲ့တိဇောဓာတ်ကြောင့်ဖြစ်နေတဲ့ယုတ်ကလအမှုန်လေးဖြစ်တယ်ကလတစ်ခုမရှိတဲ့တိဇောဓာတ်ကအစဉ်ကနောက်ကလတစ်ခုထပ်ထပ်ပြီးဖြစ်စီနော်သွေးမြေပြည့်စည်သွားသည့်တိုင်အောင်ဒီလိုပဲဘုတ်ဆက်ဆက်ရက်ကပ်ပြီးဖြစ်စီတယ်လို့ဆိုပါတယ်ဥတုဇာယုတ်ကရအပေါင်းပဲဒါကြောင့်သူ့ကိုလည်းကာယလို့ပဲခေါ်ရပါတယ်နော်ကဲနမတာပဲအနေနဲ့အတုပကာယဝိပါဒနာပဲအနေနဲ့ကျတော့ရူပကာယနာမကာယအဲ့ဒီကာယသံမျိုးကိုဣဇ္ဇဒအပိဒနထာဏမှာကြိဖာများစွာထပ်ခါထပ်ခါရှုပါရူပကာယနာမကာယသိသိဘုံရှုပါဘုံဤကတော့ဟောအာနာပါနဘိုင်းကြုံကဟောခဲ့တဲ့ပုံစံနဲ့အလုံးတူပါတယ်နော်ကဲယုတ်တရားနန္တရားတွေကိုသိသိပြီးဣဇ္ဇဒအပိဒနထာဏတို့နဲ့ရှုပါတတ်ပြီဆိုရင်ကျက်တဲ့ဆင့်တက်ပြီးပြုလို့ရမယ်လုပ်ငန်းခွင်ကိုဖျားချင်တော့ပါစေဟောလေသမုဒယဓမ္မ ानु ပတိဝါကာယသမေဝိဟရတိဝယဓမ္မ ानु ပတိဝါကာယသမေဝိဟရတိသမုဒယဝယဓမ္မ ानु ပတိဝါကာယသမေဝိဟရတိကာယသမေကာယ၌ဝါရူပကာယနာမကာယ၌ဘာကြောင့်ဘာညာရူပကာယနာမကာယဖြစ်သွားလဲဝိပဿနာရှုတဲ့ဆရာကယုတ်ပရမနံပရမကိုသာလေဝိပဿနာကအရှုကောင်းနော်ဒါကြောင့်ဒီဘိန်းရောက်လာပြီဆိုတော့ဝိပဿနာဘိန်းကကိုသွားပြီဖြစ်လို့ရူပကာယနာမကာယတသက်ကိုဆရာရှင်ဤညွှန်းထားနော်ကာယသမိကာယ၌ဝါရူပကာယနာမကာယ၌သမုဒယဓမ္မ ानु ပါတိဝါဖြစ်ကြောင်းသဘောဖြင့်ဖြစ်ခြင်းသဘောကိုအဖမံအထက်တရှိလေရှိသည့်ဖြစ်ဝေမူလီဝိဟရတိနေလေ၏ကာယသမိကာယ၌ဝါရူပကာယနာမကာယ၌
ဝရဓမ္မနုပါတိဝါခြုံကြောင်းသဘောနှင့်ခြုံရှင်းသဘောကိုအဖမအထဒ္ဒသူရေရှိသည်ဖြစ်ရမူလီဝိဟရတိနေလေ၏ကာယသမိကာယနှင့်ဝါရူပကာယနာမကာယ၌သမုဒိယဝရဓမ္မနုပါတိဝါဖြစ်ကြောင်းသဘောနှင့်ဖြစ်ရှင်းသဘောခြုံကြောင်းသဘောနှင့်ခြုံရှင်းသဘောကိုအဖမအထဒ္ဒသူရေရှိသည်ဖြစ်ရမူလီဝိဟရတိနေလေ၏ဝိဇ္ဇာဖြစ်ခြင်းကြောင့်ယုတ်ကြည်ဤတဏှာဖြစ်ခြင်းကြောင့်ယုတ်ကြည်ဤသတ္တိဖြစ်မှုသတ္တနော်ဝိဇ္ဇာထုတ်ခြင်းကြောင့်ယုတ်ကြည်ဤတဏှာထုတ်ခြင်းကြောင့်ယုတ်ချုပ်ဤသတ္တိဖြစ်မှုသတ္တအဝိဇ္ဇာဖြစ်ခြင်းကြောင့်ယုတ်ကြည်ယဝိဇ္ဇာထုတ်ခြင်းကြောင့်ယုတ်ချုပ်ဤအဝိဇ္ဇာလည်းဖြစ်ပြအနိစ္စယုတ်လည်းဖြစ်ပြအနိစ္စသတ္တိဖြစ်မှုချုပ်မှုတွဲပြီးလို့ရှိနော်အဲ့ဒီလုပ်ငန်းခွင်းတွေကိုဘုရားရှင်အဆင့်ဆင့်ဟောထားတယ်ဒီလိုရှုနိုင်ရဲ့အတွက်ဒီတည်းမှာဣစ္ဆာပရိကဉာဏ်သမ္မတနာဉာဏ်ဥရိယပြဉာဏ်ခေါ်တဲ့ဒီဉာဏ်သုံးပါးကိုပေါင်းစုဆုံးကုန်ပြီးဘုရားရှင်တော်ဟောလိုက်ပြီအဲ့ဒီဉာဏ်ဤသူဘောကုန်ကိုလည်းဟောအာနာပါနာဘိင်္ဂလိစပြီးဒီဖာများစွာထက်ကတက်ကပဲပြောခဲ့ပါတယ်အရင်တည်းလို့နော်အဲ့ဒီဥရိယပြဉာဏ်အကျယ်သူဘောဤအဋ္ဌိတစ်ပြည့်ပြည့်တစ်ဆင့်တည်းပြီးရှုထမ်းပြီဆိုရင်တော့သူယောဂီသူတော်ကောင်းကဘာလို့ရမလဲအထေကာယောတိဝပနတတတိပိစုခတိတဟောတိယဝဒေဝဉာဏမတ္တယပရိတ္တိမတ္တယသူယောဂဝဆရာပုဂ္ဂိုလ်ရဲ့တန်တမ်းမှနောက်ဆုံးပြစ်မှုပြစ်မှုတွေကသိလျင်မြန်လာတဲ့အခါအဖြစ်ကနှလုံးမသွင်းတော့ပဲအပြက်တက်ကနှလုံးသွင်းလိုက်ခဲ့တော့နဝိကခေါ်တဲ့တန်တန်တရတ္တိအလုံးပြောက်ပြီးယုတ်သဘောတက်တဲ့အနန္တဘောတက်တဲ့အရှင်အပြက်နေလေကူသွားတယ်နော်အဖြစ်ကိုမမြင်တော့ပဲအပြက်ကိုပဲမြင်နေတယ်ဘာကြောင့်အဖြစ်ကိုနှလုံးမသွင်းလို့အဲ့ဒီအပြက်တက်တက်မြင်တဲ့အချိန်ကမှယုတ်ပရမတက်တက်နံပရမတက်တက်ကိုသာတွေ့ပြီးတော့အဲ့ဒီပရမတက်တက်ကိုသာလေးအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်္ကာဝိပဿနာဘာဝနာကမ္မထံစီးပြန့်ခဲ့တော့ဘာဖြစ်သွားမလဲဝိပဿနာဉာဏ်နဲ့အချင်းချင်းကျွတ်တက်သွားမယ်ရေးပြသွားမယ်ဝိပဿနာဉာဏ်နဲ့ရှင်တွဲနေတဲ့တတိတွေလည်းအစဉ်စဉ်တို့တက်သွားမယ်ညင့်ကျက်သွားလိမ့်မယ်ညင့်ကျက်ခဲ့တော့သို့ဝိပဿနာဉာဏ်တို့အဆုံးဟဲ့ဘာဖြစ်လာမလဲမဲ့ညာဘုံညာအစဉ်စဉ်ပေါ်လာလိမ့်နော်ပေါ်လာခဲ့တော့ဆင်ရဆင်ရမဲ့ညာကြီးကဆင်ရဆင်ရကြိဒါချင်းကိုအကျွမ်းမဲ့ပယ်တတ်လိုက်တဲ့အခါတဏှာဆွဲမာနဆွဲဒိဋ္ဌိဆွဲအဆွဲတွေအလုံးပြုတ်ပြီးအတော့ကုန်ခန့်ယဟနာအဖြစ်တော့ရောက်ပြီးသွားနိုင်တယ်အဲ့ဒီအကြောင်းကိုဘုရားရှင်ကအနိတိဒုစ္စဝိဟရတိနာသကိဉ္စီလောကေဥပါတိယတိအနိတိဒုစ္စတဏမန္တတိတိတို့ဖြင့်မိတွယ်မှုမရှိသည့်ဖြစ်ရမူလီဝိဟရတိနိလေဤဉ္စီလောကေယုဝရဏတညာသင်္ခါရဝိညာဉ်ဟုခေါ်သောအတ္တသံတကုဥပါဒာနေခန္ဓာငါးပါးတိဟုသောသံတကုသောလောက၌နာဥပါတိယတိငါငါဥစ္စာဟု၍သွေယုံမှုမရှိတော့ပေငါပဲငါဟာပဲလို့ကြွဲယူနေတဲ့အစွဲတွေအလုံးကျုပ်သွားမယ်တဏမာနဒိဋ္ဌိတွေနဲ့မှီတွဲပြီးတော့လည်းမနေတော့ဘူးနော်အယုံဘိခောဘိခွေဘိခုကာယကာယ ानु ပတ္တိဝိဟရတိဘိခွေတံ္ဍရာဘိခုရှုလင်းရှိကြကုန်သောပရိဒါလေးပါးဖြစ်တာရှိသမီးတို့အယုံဘိခောဤတော်လျင်ဘိခုယောဂီဟန်တိကာယကာယ၌ကာယ ानु ပတ္တိကာယဟုအဖမံအထထရှုလင်းရှိသည်ဖြစ်ပါဝိဟရတိနေလေ၏ဒါကနဝတိပါတိကပပအလံပေါ့နော်သုဒ္ဓံတင်းချိုင်းတဲ့သက်ဆိုင်နေတဲ့အတုပဘာဝနာလုံငန်းခွင်ကအရတ္တဖို့ပေါ့ရောက်အောင်သွားတယ်စနစ်ဖြစ်တယ်နော်ဒီအတုပဘာဝနာကမ္မထံစီးပြန်ပြီးအရတ္တဖို့ပေါ့ရောက်အောင်သွားမယ်ဆိုလည်းသွားလို့ရနိုင်ပါတယ်နော်ဟဲ့ဒါကနံပါတ်1အတုပဘာဝနာပဲသူကဘာလဲသေပြီးတရက်ရှိနေတဲ့အလောင်းကသေးပြီ2ရက်ရှိတဲ့အလောင်းကောင်သေးပြီ3ရက်ရှိနေတဲ့အလောင်းကောင်ပုတ်ပွားပြီးဘုဘူးရောင်းလာပြီအသားတွေညိုမဲ့ပြီးကွက်လာပြီကြီးတွေတွေးတွေကိုဘောက်ဒွါရမာဝဟာညိုစီးပြီးကြာလာပြီအဲ့ဒီအလောင်းကောင်ကိုအာယုယူပြီးတော့မမာတိထူတော်လာဇံရအောင်ထူတော်ရင်လည်းဖြစ်တယ်အာဒီနမလို့ခေါ်တဲ့အဖြစ်ကိုမြင်တဲ့အဆင့်ရောက်အောင်ထူတော်ရင်လည်းကြာနော်ဣဇဒဗိဒနထာနာတို့နဲ့
အတုပအချင်းရညာနဲ့ထင်လာတဲ့အခါမှာရှေ့တစ်ဆင့်တဲ့ယုံနာသေးစီအကြောင်းတရားရှားခွေပြီးအကြောင်းတရားနဲ့တကွာယုံနာနေကောအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးသူလင်းကြီးဝိပဿနာရှင်ရဲ့အရတ္တဘောကိုရောက်ပြီလို့ဘုရားဟောတယ်နော်ကဲဒုတိယအလောင်းကောင်လာပြီဒုတိယအလောင်းကောင်ကတော့ဘယ်လိုအလောင်းကောင်မျိုးလဲဘုနာဇာပရံဘေခဝေဘေခုလိယထာပိပတိယအဓိဝါဓိကယသတိတံတိယထဘိပတိယသရိရံတိဝါထိကာယသတိတကာပိဟိဝခိစ္စမာနံကုလလေဟိဝခိစ္စမာနံခိသိဟိဝခိစ္စမာနံပြင်ကေဟိဝခိစ္စမာနံသူနကေဟိဝခိစ္စမာနံပြက်ကေဟိဝခိစ္စမာနံဒီပိဟိဝခိစ္စမာနံသင်္ခါလေဟိဝခိစ္စမာနံဝိဝိတေဟိဝပန္နကသာနေသာတေဟိခိစ္စမာနံဘိက္ခဝေတန္တဝေကိုရှုလေရှိကြကုန်သောပရိသတ်၄ပါးစေတသာရှိသမီးတို့ကုဏသပရဏောတမျိုးတော်ကလျာထာပိဖြစ်တဲ့ဖြေရနိုင်ခင်ပွဲရာလောကဥပမာတိကတရားထာပိဖြစ်တဲ့ဖြေရဥပမာတိကဘိက္ခုယောဂီဟန်ဒီသီဝတိကယသုတ္တန်ဒီနိုင်၌သတိတန်စွပြီးဝေထာအပ်သောကာကိဟိဝကြည့်တော်ဒီမူလိခိစ္စမနခိစ္စ၍ထာအပ်သောကိစ္စတာနော်ကုလေဟိဝသွန်ရဲ့လင်းယုံတော်သည်မူလိခိစ္စမာနံခေစား၍ထအပ်တော်သွန်ရဲ့ဆိုပြီးတော့သုံးတယ်လင်းယုံလို့သုံးတယ်နော်ခိစိဟိဝလင်းတာတော်သည်မူလိခိစ္စမာနံခေစား၍ထအပ်တော်ကျင်ကြီးဟိဝမကြီးတုံဆက်တော်သည်မူလိမကြီးတုံဆက်တချို့လဲဘုံမတိညက်ဆိုပြီးဘာသာပြန်တာလည်းရှိနော်ငါကြည့်တဲ့မျိုးအသားစားတဲ့ငါတမျိုးလို့ယူဆရပါတယ်နော်ကျင်ကေဟိဝခေကြည့်တုံဆက်တော်ဒီမူလီခိစ္စမာနခိစ္စ၍ထအပ်တော်သူနခေဟိဝခွေတော်ဒီမူလီခိစ္စမာနခိစ္စ၍ထအပ်တော်ယခေဟိဝကြားတော်ဒီမူလီခိစ္စမာနခိစ္စ၍ထအပ်တော်ဒီပိဟိဝတစ်တော်ဒီမူလီခိစ္စမာနခိစ္စ၍ထအပ်တော်သင်္ဂလိဟိဝမြေခွေတော်ဒီမူလီခိစ္စမာနခိစ္စ၍ထအပ်တော်ဝိဝိတေဟိပဏ္ဏကသတိဟိအမျိုးမျိုးကုန်သောကိုလောက်အပေါင်းတို့သည်မူလီခိစ္စမာနံခိစ္စရွေထအပ်သောသရီရံအလောင်းကောင်ကိုပတိယသိမြင်လျာ၏တိရိစ္ဆာန်အမျိုးမျိုးနော်အသားစားတဲ့တိရိစ္ဆာန်အမျိုးမျိုးနဲ့ကိုလောက်အမျိုးမျိုးတို့ကခိစ္စထက်တဲ့အလောင်းကောင်တခုသုတ်တံသိနေခေါ်သွားတွေ့ပြီနော်အဲဒီတော့ဒီသုတ်တန်တင်းချင်းမှာဒီအလောင်းကောင်ကိုတွေ့တဲ့အချိန်ခါမှာယောဂဝါစရသုရောကောင်ကတော့မလုပ်တယ်မိမိအတွက်ဓာအခွင့်ကောင်းတစ်ခုနော်ဒါတော့ဒီအလောင်းကောင်မှာဤရိစနေတာသွန်ရဲလို့ခေါ်ဆိုအပ်တဲ့လင်းယုံနေစနေတဲ့အလောင်းကောင်လည်းရှိနော်ဤရိစထားတဲ့အလောင်းကောင်လည်းရှိအလင်းတာတွေစထားတဲ့အလောင်းကောင်လည်းရှိငါကြည့်တုံဆက်တွေစားထားတဲ့အလောင်းကောင်းလည်းရှိတယ်အင်းခွေတွေစားထားတဲ့အလောင်းကောင်းလည်းရှိတယ်ကြားတွေစားထားတဲ့အလောင်းကောင်းလည်းရှိတယ်သစ်တွေစားထားတဲ့အလောင်းကောင်းလည်းရှိမြေခွေတွေစားထားတဲ့အလောင်းကောင်းလည်းရှိတယ်ကိုယ်လောက်အမျိုးမျိုးတွေခဲစားထားတဲ့အလောင်းကောင်းလည်းရှိနော်အဲ့ဒီအလောင်းကောင်းကိုတွေ့ပြီးဆိုရင်ယောဂဝဆရသူတော်ကောင်းကအသုံးဖြတ်တယ်ဆိုရင်ပေါ့ဒီနေ့မိမိရဲ့စိတ်ကိုမိမိနိုင်နေအောင်ဆုံးမတတ်မှာဆိုရင်မိမိအတွက်အရတ္တကိုပန်းထုတ်ဖို့ပွင့်လာတာပဲနော်ဘယ်လိုပွင့်လာလဲသောဣမံမေဝကာယဥပတံဟရတိယံမိကောကယောယောဓမ္မယောဘဝိယောအနတိတောတိသောထောယောဂဝသရယံတောတိဣမံမေဝကာယဣမိမိယရူပကာယကိုပင်လျင်ဥပတံဟရတိညာပြင်ရှိဖြူကတ်ဆောင်၏မိမိခန္ဓာအင်္ဂုံညာနဲ့သိရှိကတ်ဆောင်ပြီးတော့လှမ်းပြီးကြည့်လိုက်ဘယ်လိုကြည့်လဲအယံမိခောကာယဤငါရဲ့ရူပကာယရှိသည်လည်းပဲဧဝံဓမ္မဤကဲ့သို့သောသဘောတရားရှိဤဝံဘာဝီဤကဲ့သို့မထွက်ဧကံဖြစ်ပေလိမ့်မယ်ဧဝံအနာတိတောဤကဲ့သို့ဖြစ်ခြင်းသဘောတရားကိုမကျော်လွန်မလွန်မြောက်နိုင်ဣတိဤသို့လည်းဤမမေဝကာယဤမိမိရဲ့ရူပကာယရှိသို့ပဲလည်းဥပါဒံဟရတိဉာဏ်ဖြင့်ဖြစ်ဖြူကတ်ဆောင်၍ဖြစ်ပေ၏တဲ့ဉာဏ်နဲ့ကတ်ဆောင်ပြီနော်
အဲ့ဒီညာနဲ့ကတ်ဆောင်ပြီးရှေ့ရှုဆောင်ပြီးတော့မိမိခန္ဓာအိမ်ကိုလှမ်းပြီးကြည့်တယ်ဆိုတော့ခဏကအကြအကြဘာဝနာသမာဓိအကူညီရထားတဲ့ပုဂ္ဂိုလ်ကတော့နော်အပြုကတိသုဒ္ဓဇန်တိပေါအောင်စုထာနဲ့ယောဂီဖြစ်ခဲ့ရင်လည်းအပြုကတသုဒ္ဓဇန်ပေါ့ပြီးတဲ့အောင်သမာဓိပြန်ပြုံးရပါတယ်ဒီပိုင်းနဲ့နော်အာနာပါနရှုထားတဲ့ပုဂ္ဂိုလ်ကလည်းအာနာပါနဖြင့်သုဒ္ဓဇန်သမာဓိဆိုင်အောင်ပြန်ပြီးသမာဓိပြုံးရအကြအကြသမာဓိအကူညီမရခဲ့ဘူးဒီမှာအသိတဲ့ဆက်ဆက်ပြန်ရှုရမယ်သဘောပဲနော်အဲ့တော့သမာဓိအကူညီရထားတဲ့တရားကောင်းကအဲ့ဒီနမိတ်ကိုတော့ပထမမြင်အောင်သွားကြည့်ရတယ်နော်တွေ့ပြီပဲဆိုကြပါဆိုနော်တွေ့လိုက်တဲ့အချိန်ကမှဒီအတုပအလောင်းကောင်ဆိုတဲ့နမိတ်တရားဝါအမျိုးမျိုးပို့လို့အမျိုးမျိုးလို့ခေဆန်ထားတဲ့ဒီအတုပအလောင်းကောင်ပုံပြနေတဲ့ဒီနမိတ်ကိုကြည့်ကြည့်နော်အာယုံယူပြီးတော့ပြန်လာခဲ့တော့မဟုတ်အဲ့ဒီနေရာမှာအခွင့်ကောင်းရင်လည်းအဲ့ဒီနေရာမှာဆန်းပြီးတော့သမာဓိပြန်ထူထောင်လိုက်နော်ထူထောင်ပြီးတော့ဒီအလောင်းကောင်ကိုပဲပြန်ပြီးတော့အလင်းရောင်နဲ့ထိုးဆက်ကြည့်နော်ကြည့်ပြီးတဲ့အချိန်ကမှထိုးအလောင်းကောင်ရဲ့ညွန်ဆာဆက်ဆုပ်ပဲပဋိကူလသဘောကိုအာယုံယူပြီးတော့ပဋိကူလပဋိကူလလို့ခြူလို့ကခြူနိုင်တဲ့အတုပအတုပလို့ခြူလို့ကလည်းခြူနိုင်နော်ဗရမေသံသမာဓိဆိုင်အောင်ခြူလို့ကလည်းခြူနိုင်တယ်မခြူခြင်းလို့အာဒီနောအနေနဲ့အပြစ်ကိုမြင်အောင်ကြည့်လို့ကလည်းခြူနိုင်အပြစ်ကိုမြင်အောင်ကြည့်ရင်တော့ကြာကြာရှုနေဖို့ဘယ်လိုမိဒ္ဓအလောင်းကောင်ရဲ့အတုပအခြင်းအရာပရိကုလသဘောတွေညံနေဘောလုံးပေါ်လာတဲ့အခါဣဇ္ဇဒတက်လက်ပြောင်းဆက်ရနော်ဣဇ္ဇဒမှလည်းအဲ့ဒီလိုအသာဇ္ဇဒတဲ့အင်ကွေးမြေကွေးကြားတဲ့အဇ္ဇကြီးရဲ့သရဝအမျိုးမျိုးသူရဲ့အမျိုးမျိုးတို့ရဲ့ခေစားထားလို့ကျင်းကြံနေတဲ့အလောင်းကောင်ပုံပြနေတဲ့အလောင်းကောင်ပေါ့နော်ဘုလားအမျိုးမျိုးတို့ခေစားထားလို့ကျင်းကြံနေတယ်ပုံပြနေတယ်မိမိရဲ့အလောင်းကောင်းကောင်းညာနဲ့မြင်အောင်ရှေ့ကျူကတ်ဆောင်ပြီးကြည့်ရတယ်ကြည့်လို့မှမမြင်ရင်ဗိဓာကိုတုတ်ခံပြန်ရှုရတယ်ဗိဓာမှာအတုပအခင်းရာပဋိကူလယွန်ရှားဆက်စုပ်ကအခင်းရာဘောလုံးပေါ်လာတဲ့အခါဣဇ္ဇတတုတ်ခံပြန်ရှုရနော်ညာနဲ့ကတ်ဆောင်ကြည့်တယ်ပဲတကယ်တမ်းသိနေတာကမဟုတ်သေးဘူးနော်မိမိသိနေတာကတကယ်သိတာမဟုတ်သေးတော့ညာနဲ့ကတ်ဆောင်ပြီးကြည့်ရတယ်အဲ့ဒီလိုကြည့်လိုက်လို့မိမိရဲ့ခန္ဓာကသရဝမျိုးမျိုးပို့လို့အမျိုးမျိုးလို့ခေဆန်ထက်တဲ့အလောင်းကောင်ပုံတန်အချင်းရချင်းလာပြီဆိုတော့အဲ့ဒီမှာဣဇ္ဇဒတလဲဗိဒ္ဓတလဲဆက်လက်ပြီးတော့ရှုရနော်ဒါကြောင့်ဣတိဣဇ္ဇဒဝါကာယေကာယ ानु ဘတိဝိဟရတိဗိဒ္ဓဝါကာယေကာယ ानु ဘတိဝိဟရတိဣဇ္ဇဒဗိဒ္ဓဝါကာယေကာယ ानु ဘတိဝိဟရတိဣဇ္ဇဒမှာလည်းဒီကာယကိုအဖမ်းမှန်ထက်တတ်ရှိတဲ့ဘာကာယလဲအတုပကာယနော်ဒါကသမထပဲအဲဒီဒီအတုပကာယအချင်းရာကအာဒီနဝအနေနဲ့ရှုလိုက်လို့အောင်မြင်မှုရပြီဗိဒ္ဓသက်ရှိလောကကိုညာနဲ့ကတ်ဆောင်ပြီးလှမ်းကြည့်လိုက်လည်းကြည့်လို့ရပြီနော်မိမိရဲ့ဣဇ္ဇဒမှာလည်းလှမ်းကြည့်ကြည့်လို့ရပြီဆိုရင်သူယောဂီသူတော်ကောင်းကစိတ်တည့်တက်ပြီးတော့သုတမာတိအကူညီဖြင့်ယုတ်ဒီညာနေဆက်သိကြည့်ရအကြောင်းတရားကြီးရှားခွေရအကြောင်းတရားနေတဲ့ကောဒီယုတ်တရားနန္တရားဒီကိုအနိစ္စဒုက္ခအနတ္တလက္ခဏာယသုံးသံတင်ပြီးတွင်နေကြီးဝိပဿနာရှုရရှုလိုက်လို့ဝိပဿနာဉာဏ်ကြီးကရင့်ကျက်ခဲ့ရင်သောဝိပဿနာဉာဏ်တို့ရဲ့အဆုံးနဲ့မြင့်ဉာဏ်ပူဉာဏ်ဖိုက်သွားနိုင်တယ်နော်ဒါလည်းဒုတိယအတုပအလုံးကောတစ်မျိုးပဲနော်ဒါကအတုပတစ်ခုရှိတာအတုပဘယ်နှခုရှိလဲနှစ်ခုနော်ကဲနောက်အတုပတစ်မျိုးခရဟောပြပြီဘုနာဇံပရံဘိကဝေဘိကုတယထပိပတယတိရံတိဝါထိကယသတ္တိတံအဋ္ဌိကသင်္ခလိကမန္တလောဟိတံသမန္တလောဟိတံနာရုကမတံဘိကဝေစေတယတောဘုနာဇံပရံတော်တမျိုးသောကတယထပိဖြစ်သည်ဖြစ်ရနိုင်ခင်ဖွယ်ရလောကဥပမာတိကဘိကုယောဂီဟန္တိတိဝါထိကယသုတ်တံသင်္ခိုင်၌သတ္တိတံသွတ်ပြီးဝေထအပ်သောအဋ္ဌိကသင်္ခလိကံတံကြောကွင်းဆက်နှင့်တူသောအယောရှိသောသမန္တလောဟိတံအသာသူဖြင့်တကဝသောနာရုသမ္ပန္တအကျော်ဖွဲ့ဆက်လျက်ရှိသောသရီရံအလောင်းကောင်းကိုပတိယပြည့်မြင်လျာ၏ဒါနံပါတ်သောအလောင်းကောင်းနော်ဒီအလောင်းကောင်းကတော့သုတ်တန်တင်းတင်းကိုသွန်ပြထားတဲ့ရှင်ယခင်အစဉ်အလာအရကရည်ကြီးမှတူပြီးမြုပ်တဲ့အလေးထားရှိပုံမပေါ်ဘူးမိတင်ညိုခြင်းမိတင်ညိုလိုက်တယ်မတင်ညိုရင်လည်းသုတ်တံမှာအလောင်းကောင်းအတိုင်းသွားပြီးသွန့်ပြစ်ထားလိုက်တာပဲနော်အဲဒီလိုသွန့်ပြစ်ထားတဲ့အလောင်းကောင်းတွေကိုခုနကအင်ခွေးမြင်ခွေးအစရှိတဲ့သရဝါဒီပို့လောက်စရှိတဲ့သရဝါအသားစားတဲ့သရဝါအမျိုးမျိုးတွေကခဲစားလို့နော်ကျန်နေတာလည်းရှိအကြောင်းအမျိုးမျိုးကြောင့်
မခဲစားပဲနဲ့တဖြည်းဖြည်းအသာအသွေးတွေကတဖြည်းဖြည်းခန့်ချောက်သွားတယ်နော်ပဲ့ရွက်သွားလို့ခန့်ချောက်သွားတယ်ဒီလိုအလောင်းကောင်းနေလဲကြည့်အဲ့ဒီမှာသူကအသားတွေစပြီဆိုလို့ရှိရင်လည်းဆိုကြပါလို့စပြီဖြစ်စေမစားရသေးပဲနဲ့လူတစ်ပါးဝဲအထောက်ပဲဖြစ်ဖြစ်ဆွေးမြေ့သွားလို့ပဲဖြစ်ဖြစ်နော်အဋ္ဌိကတင်ခလိကတန်ကျိုးခွင့်စေနေဒီကအယိုးကြီးဖြစ်နေသေးတယ်အယိုးပုံသဏ္ဍာန်မပြတ်သေးဘူးအယိုးတော့ကျန်နေသေးတယ်နော်သမ္မန္တလောဟိတံအတားအသွေးနဲ့တကွအတားအသွေးလေးအသိနဲ့ရှိနေသေးတယ်နာရုသမ္မန္တအကျောနဲ့လည်းခွဲ့ဆက်ပြီးထားတာရှိနေသေးတယ်မူလအလောင်းကောင်ပုံသဏ္ဍာန်တော့အကျောသွားပြီးအတားအသွေးအနေနဲ့ကျန်နေအကျောတွေနဲ့ခွဲ့ဆက်ထားတဲ့အတွက်အယိုးပုံသဏ္ဍာန်မပြတ်သေးဘူးနော်အဲ့ဒီအလောင်းကောင်တခုတွေ့ပြီပြီဆိုရင်လည်းခုနကပြောခဲ့တဲ့အတိုင်းပဲသူအလောင်းကောင်နဲ့အတုပအချင်းရာပရိကုလယုံချာဆက်ဆုပ်ပဲအချင်းရာကိုနည်းနည်းမြင်အောင်ကြည့်ပြီးတော့အတုပအချင်းရာပရိကုလအချင်းရာတွေကထင်လာတဲ့အခါမိမိအစ္ဆဒတ်ကိုတပံပြတ်ပြီးပြန်ပြီးတော့ညံတဲ့ကတ်ဆောင်ကြီးရှုရပါတယ်နော်အဲဒီလိုရှုပြီးတဲ့အချိန်ကမှယောဂီတော်ကောင်ကအစ္ဆဒတ်တလဲဘိဒ္ဓတလဲထက်ခတ်ကရှုလို့အောင်မြင်မှုရပြီဆိုရင်ဘိဒ္ဓသက်ရှိလောကကိုလည်းပြင်းပြများစွာထက်ခတ်ကအကြောင်းရှုနိုင်တယ်အဲဒီလိုရှုတဲ့အပိုင်းမှာလည်းဇန်ရအောင်ရှုရကလည်းရှုနိုင်တယ်ဇန်ရအောင်ရှုပြီးရင်တော့အစ္ဆဒတ်ရှိလို့မရဘိဓာမှာပဲသူကဘိဓာကနကသင်္ချာရှိနေတဲ့အလောင်းကောင်ပေါ့နော်ညာနဲ့ကတ်ဆောင်ကြည့်တဲ့တက်ရှိလောကမှာဖြစ်ပေါ်လာတဲ့အလောင်းကောင်ဒါတော့မရဘူးနော်အဲ့ဒီသင်္ချာရှိနေတဲ့အလောင်းကောင်ကိုအာယုံယူပြီးတော့ဇံပတ်အောင်ရှိလို့ကအရှင်နေနေမရှိခြင်းမို့ဆိုလဲအာဒီနောကပေါ့အပြစ်ကိုမြင်အောင်ရှိတဲ့အပိုင်းအနေနဲ့ရှိလို့ကအရှင်နေနော်အဲ့ဒီလိုရှိပြီတဲ့အချိန်ကမှဣဇ္ဇဒတလည်းဘိဓာတလည်းရှိလို့အောင်မြင်ပြီဆိုရင်တော့သမထပိုင်းအောင်သွားပြီသမထပိုင်းအောင်ရင်ဝိပဿနာကုကျင်တယ်ဆိုရင်တော့အစ္ဆဒ္ဒဗိဒ္ဒနရဏတို့ရုပ်ဒီနန္ဒီသိင်းကြီးရတဲ့အကြောင်းတရားချက်ခွရနော်အကြောင်းတရားနေလည်းကရုပ်နန္ဒီကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးဓာတ်တည်းစီပြင်ပြီးကျွင်းလင်းကြီးဝိပဿနာရှုနေရင်လည်းအခါတစ်ခုပေါ့ရောက်နေပါတယ်ဒါကတရားနော်ကဲနံပါတ်3ပြီးတော့နောက်နံပါတ်ဘယ်လောက်လဲနံပါတ်4နံပါတ်၄အလောင်းကောင်ကတော့ဘယ်လိုအလောင်းကောင်လဲအဋ္ဌိကသင်္ခလီကနိမန္တလောဟိတမခိတနာရုသံဗန္ဒံအဋ္ဌိကသင်္ခလီကမံကြောခွင့်စနှင့်တူသောအယောရှိသောနိမန္တလောဟိတမခိတံအတ္တမပသောသွေးတို့ဖြင့်လိမ့်ချံ၍ထအပ်သောအသားမရှိတဲ့သွေးတို့ဖြင့်လိမ့်ချံ၍ထအပ်သောနာရုသံဗန္ဒံအကျော်ဖြင့်ဖွဲ့စားခြင်းရှိသောသရီရံအလောင်းကောင်ကိုသိလို့အဓိကကြသုတ်သံသိဉ္ဇဉ်သတိတံဆွံ့ပြည့်၍ထအပ်သည့်ကိုပတ္တိယတွေ့မြင်လျာ၏သတုထအလောင်းကောင်တို့ခုနော်အယိုးပုံသဏ္ဍာန်မပြတ်သေးဘူးရှင်းနေသေးတယ်နော်တန်ကျိုးခွင့်ဆက်လို့ဆက်ထားတဲ့အယိုးတွေဒီလိုနေရာပေါ့နော်ပုံသဏ္ဍာန်မပြတ်သေးဘူးအသားတော့မရှိတော့ဘူးအသွေးစားလေးတွေရှိနေသေးတယ်အကြောတွေရှိနေသေးတယ်အကြောတို့ဖြင့်ဖွက်ဆက်ထားတဲ့အတွက်အလောင်းကောင်မပြတ်သေးဘူးဘာလို့လဲအလောင်းကောင်တစ်ခုကိုမြင်ပြီးဆိုရင်လည်းယောဂီသူတော်ကောင်းကခုနကလို့ပေါ့နော်ရှင်းရှင်းသမာဓိရဲ့အကူအညီရရင်လည်းသူသမာဓိအကူအညီဖြင့်ဒီအလောင်းကောင်ရဲ့အတုပအခြင်းအရာပဋိကူလယုံချာဆက်သို့ပဲအခြင်းအရာကိုနှလုံးသွင်းရပါတယ်နှလုံးသွင်းလို့ပဋိကူလသဘောအတုပသဘောတွေညံနေမှာဘောလုံးပေါ်လာတဲ့အခါဗဟိတကံဤဣဇ္ဇဒမိမိခန္ဓာအိမ်ဘက်ကိုညံလှဲ့ပြီးတော့တန်ဆောင်ကြည့်ရနော်မိမိခန္ဓာအိမ်မှာလည်းထိုကဲ့သို့အတုပအခြင်းအရာယုံချာဆက်ဆုပ်ပဲပฏิကူလအခြင်းအရာထိုကဲ့သို့ဆိုတော့ခန္ဓာကအယိုးပဲကျန်တယ်အသွေးကျန်တယ်အကျောနဲ့ပတ်သက်တယ်အသားလုံးလုံးမရှိတဲ့အတုပအခြင်းအရာပြောနော်အဲ့ဒီအခြင်းအရာကိုညံနဲ့မြင်အောင်ကပ်ပြီးတော့ကြည့်ရဒီလေလို့အောင်မြင်မှုရပြီဆိုရင်တော့ဣဇ္ဇဒတလည်းဘိဒ္ဓတလည်းရှင်းဆက်လို့ပြီးတော့လုံငန်းကိုအလုပ်ပြီးတရပါတယ်နော်မမထဘိုင်းမှာအောင်မြင်မှုရပြီဆိုရင်တော့ဝိပဿနာဘိုင်းကရုပ်တည်နေတဲ့သိသိအကြောင်းတရားရှားဖွယ်အကြောင်းတရားနေတဲ့ကွာဒီရောက်နန္ဒီကိုအနိစ္စဒုက္ခအနတ္တလက္ခဏာရင်သုံးတန်တင်ပြီးတွင်တွင်ကြီးဝိပဿနာဖြစ်နိုင်ရင်လည်းသူလည်းအရဟတဘုရားရောက်နိုင်တယ်နန္ဒကုတ္တနော်ဒါကောင်းပြီဒါနံပါတ်ဘယ်လောက်လဲနံပါတ်၄ပြီးတော့နံပါတ်ကအလောင်းကောင်အဋ္ဌိကသင်္ခလီကအပကဒ္ဓမန္တလောဟိတနာရုသံဗန္ဒံအဋ္ဌိကသင်္ခလီကမံကြောခွင့်စေကဲ့သို့သောအယောရှိသောအပကဒ္ဓမန္တလောဟိတအသာအသွေးခန့်ချောက်လျက်ရှိသောအသာသွေးကင်းပြန့်လျက်ရှိသောနာရုသံဗန္ဒံအကျော်ဖြင့်ဖွဲ့စားလျက်ရှိသောသရီရအလောင်းကောင်းကို
ဒီဝါဒီကာယသုံးတန်တင်ကြိုင်းတဲ့သတိတန်စွန့်ပြီးဝေထအပ်တဲ့တိရံလောကံကောပတိယသူမြေလျာဤလောကတခုအယောရိကြံနေသေးတယ်အတ္တအတွေ့လုံးလုံးမရှိတော့သို့တော့အကျော်မပြည့်သေးတယ်အတွက်အကျော်ပြန့်ဖွဲ့စားထားမှုရှိတယ်ပုံထံလေးတွေမပြည့်သေးဘူးနော်အဲ့ဒီအလောကတခုကိုတွေ့ပြီးပုံစံကြည့်ပဲဣဇ္ဇဒဗိဒ္ဒနှစ်ဌာနဒေနှစ်အတုပအချင်းရချင်းအောင်လေ့ကျင့်ပြရပါတယ်နော်လေ့ကျင့်ကသမထဘိုင်းအောင်မြင်တော့ဝိပဿနာဘိုင်းကုကျင်ဣဇ္ဇဒဗိဒ္ဒနှစ်ဌာနနဲ့ယုတ်ဒီနန္ဒီသိသိအလောင်းကောင်းဖောက်တော့ခုနှစ်ကပြောကြတဲ့ဥဒိစ္စရုပ်ပဲရှိပါတယ်နော်အဲ့ဒီလိုယုတ်ဒီနန္ဒီသိသိအကြောင်းတရားကိုကြားဖွယ်အကြောင်းတရားနေတဲ့ကအယုတ်နန္ဒီကိုဣဇ္ဇဒုက္ခအနတ္တလက္ခဏာကြီးသုံးတန်တင်ပြီးသူနည်းကြီးဝိပဿနာရှိတ
နိဣညေနဟတိကဣညေနပါတတိကဣညေနဂောဘကတိကဣညေနသင်္ကတိကဣညေနဥရောဓိကဣညေနဂတိတိကဣညေနဖာတုကတိကဣညေနပိဋိတိကဣညေနခန္ဒိတိကဣညေနဇီဝတိကဣညေနဟနုကတိကဣညေနတန္တိတိကဣညေနသီသကတာဟံနော်ဘာပြောလဲအဋ္ဌိကသင်္ခလိကံအပကတ္တမန္တလောဟိတံနာရုသမ္ပန္နံဖြစ်ပြီနော်နောက်တစ်ခုကအဋ္ဌိကံဤအပကတ္တသမ္ပန္ဒာနိအဋ္ဌိကံဤအပကတ္တသမ္ပန္ဒာနိကြောတို့ဖြင့်ဖွင့်ဆမှုခြင်းကုန်သောအဋ္ဌိကံဤအယောတို့ကိုဒိသဝိဒိသဝိခိတာနိထို့သောအယတ်တို့၌ပြန်ကျဲလျင်ရှိကြကုန်သောအပကတ္တသမ္ပန္ဒာနိအကျောဖြင့်ဖွင့်ဆမှုခြင်းကုန်သောအဋ္ဌိကံဤအယောတို့ကိုပတ္တိကအပြည့်မြင်လျာ၏ဘယ်လိုအယောဒီလဲဣညေနဟဋ္ဌိကံလေယောကတခြားခြေတော်ယောကတခြားခြေမမောယောကတခြားခြေစလုံးယောကတခြားပေါင်ယောကတခြားခါယောကတခြားမေးယောကတခြားကြောကုန်းယောကတခြားပခုံးယောကတခြားလေဘင်းယောကတခြားမေယောကတခြားသွားယောကတခြားခေါင်းကုံကတခြားခေါင်းယောတွေကတခြားစသည်ဖြင့်ဟိုအရက်ဒီအရက်တို့ကအယိုးတွေပြန့်ကျဲနေတဲ့အကျော်မရှိတော့တဲ့အယိုးအစုအပုံတွေဘတ်တွေ့တယ်နော်လူပုံတရံတော့ကြောက်သွားဘူးနော်အယိုးတွေတော့ရှိတယ်အဲ့ဒီလိုတွေ့ပြီးဆိုရင်ဘာဖြစ်လဲသောဤမမေဝကာယဥပါဒဟရတိယံမိခောကယောယောဓမ္မောယောဘဝိယောအနတိတောတိသောတုယောဘဝတရယံတောတိဣမမေဘကာယဣမိမိယရူပကာယကြီးကိုပင်လေဥပသံဟရတိဉာဏ်ဖြင့်ရှိစုကတ်ဆောင်၍ကြည့်ပေ၏မိမိရူပကာယကိုဉာဏ်နဲ့ကတ်ဆောင်ပြီးကြည့်ရဘယ်လိုကြည့်လဲယံမိခောကယောဤငါယရူပကာယကြီးသည်လည်းပဲဧဝံဓမ္မောဤကဲ့သို့သောသဘောရှိဣဝံဘာဝိဤကဲ့သို့မတုဧကံဖြစ်ပေလိမ့်မယ်ယောအနာတိတောဤကဲ့သို့သောသဘောကိုမကျော်လွှမ်းမလွန်ပြောနိုင်ပေဣတိဤသို့လည်းယင်ဣမမေဝကာယဣမိမိယရူပကာယကြီးကိုပင်လျင်ဥပါဒံဟရတိညာဖြင့်ရှိစုကတ်ဆောင်၍ကြည့်ပေ၏ညာနဲ့ကတ်ဆောင်ပြီးကြည့်လိုက်ကြအယိုးတွေပြန်ကျဲနေနော်ခြေတော်ယောလက်ယောမေယောစသည်ဖြင့်ဟောဒီဒီအယိုးတွေအကုန်လုံးပြန်ကျဲနေတဲ့အကျော်တွေမရှိတော့ဘူးအဲ့ဒီအလောင်းအတုပအခင်းနော်တခုတွေ့ပြီဆိုလို့ရှိရင်လည်းညာနဲ့ကတ်ဆောင်ကြည့်ပြီးတော့အတုပအချင်းရမြင်အောင်အတုပဘာဝနာကမ္မထံစူးပြန်ကြည့်ရပါနော်အဲဒီလိုအတုပဘာဝနာကမ္မထံစူးပြန်တဲ့အပိုင်းမှာလည်းအလားတူပဲဇံရအောင်ရှုလို့ကလည်းရှိနော်ဇံရအောင်မရှုခြင်းနဲ့အာဒီနမလို့ခေါ်တဲ့အပြစ်ကိုမိမိရဲ့ခန္ဓာအင်းရဲ့အပြစ်သူတို့ဘာခန္ဓာအင်းရဲ့အပြစ်တွေကိုမြင်အောင်ကြည့်လို့တဲ့အာဒီနမနုပါဏအနေနဲ့ရှုရရှုတဲ့အပိုင်းမှာဣဇ္ဇတတလည်းဘိဒ္ဓတလည်းရှုပြရနော်အဲ့ဒီလိုဣဇ္ဇတတလည်းဘိဒ္ဓတလည်းရှုလိုက်လို့သမထဘိုင်းမှာအောင်မြင်ပြီဆိုလို့ချင်းတော့ဝိပဿနာကိုရှင်တော့ယုတ်ဒီနန္ဒီတစ်ဖန်ပြန်သိစီရဣဇ္ဇတဘိဒ္ဓနော်ယုတ်ဒီနန္ဒီသိစီပြီတဲ့အကြောင်းတရားကိုရှားဖွေအကြောင်းတရားနေလို့ကယုတ်နန္ဒီကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးတော့ဝိပဿနာဉာဏ်တင်အတိုင်းအစစ်စစ်ရှုကြမယ်ဆိုရင်အရဟတဘုရောရောက်နိုင်တယ်ဒါလည်းအရဟတဘုရောတဲ့လမ်းတစ်ခုနော်ကဲနံပါတ်ဘလောက်ပြီးသွားလဲနံပါတ်6ပြီးသွားပြီကဲနံပါတ်9ပါဟောလေကုဏ္ဏသာပရံဘေကဝေဘေကုတ္တယထာမိပါတိယတိရိဒံတိဝါထိကယသတိတံအဋ္ဌိကနိတေတံနိသင်္ခဝနပရိပါကနိ
ဖြစ်ခွေခြေတရတော့ဘုနာသပရဏောတမျိုးတော်ကတရားထပြီးဖြစ်ခြင်းဖြစ်အနှံခိန်ဝေရလောကဥပမာတိကဒီဝတိကယသုဒ္ဓံတိညာ၌သတိတံသုမီဝေထအပ်တော်ဒေတနီဖြူခွေ၍နေကြကုန်သောသင်္ခဝနပရိဘာဂရိသူသည်အရှင်နှင့်တူကြကုန်သောအဋ္ဌိကဏီအယောထုတ်ကုန်သရီရအလောင်းကောင်းကိုပတိယပြုမြင်လျာ၏ဒီဝတိခာယသုဒ္ဓံတိညာ၌သတိတံသုမီဝေထအပ်တော်သရီရအလောင်းကောင်းကိုပတိယပြုမြင်လျာ၏ဘယ်လိုအလောင်းလဲဆိုတော့ဒေတနီဖြူခွေ၍နေကြကုန်သောသင်္ခဝနပရိဘာဂဏိသူသည်အစင်းနှင့်တူ၍နေကြကုန်သောအဋ္ဌကဏိအယောဓောကိုပတိယတွေ့မြင်လျာ၏ဒီလိုအလောင်းပဲအသာအကျော်ရှိတဲ့အလောင်းတော့မဟုတ်တော့ဘူးနော်ဒါပြင်းနဲ့ဒီအယောတွေကသူသည်ပုတ်တဲ့အစင်းနဲ့ဖြူတဲ့ဖြူခွေးနေတဲ့အယောတွေပဲနော်အဲ့ဒီလိုအယောကတစ်ခုကနံပါတ်ဘယ်လောက်လဲနံပါတ်9အလောင်းနော်အဲ့ဒီအလောင်းကောင်ကိုတွေ့ပြီဆိုရင်လည်းယောဂီသူတော်ကောင်းကဒီနေရာမှာဒီအယောကိုတိုက်ပြီးအယောရဲ့ယွန်းချဆက်ဆိုပြီးပဋိကူလအလောနှလုံးသွင်းရတယ်အတုပအချင်းဟာနှလုံးသွင်းရနော်နှလုံးသွင်းလိုက်လို့ရှိရင်လည်းအတုပအချင်းဟာဘောလုံးပေါ်လာတဲ့အခါမှာဇံပုတ်တိတိုင်းဆက်ရှိရှုလို့ရမရှုခြင်းဘူးအပြစ်ကိုမြင်အောင်ကြည့်ခြင်းနဲ့ဆိုရင်တော့ဣဇ္ဇတပဲတစ်ခါပြန်လှည့်ရနော်မိမိရဲ့ခန္ဓာအင်းအားလည်းမထွက်ဧကံဒီနေ့မှဒီလိုဖြစ်ခြင်းသဘောရှိတယ်မချွတ်ဧကံဖြစ်လိမ့်မယ်ဒီလိုသဘောဒီလိုအယောတွေဖြုတ်ပုတ်ပြီးသူ့ပုံနေတဲ့သဘောကိုမကြော်လို့မလုံးမြောက်နိုင်ဘူးလို့ညနေကတ်ဆောင်ပြီးကြည့်လိုက်ကြည့်လိုက်လို့အတုပအချင်းဟာဘောလုံးကြီးပေါ်လာပြီးဆိုတော့မှဥစ္စတာတလဲဖိတာတလဲဆက်ရှုရအချာအချာတက်ရှိလောကကိုလှမ်းပြောင်းပြီးပြုလို့ကလည်းသူနိုင်နေနော်သမထဘိုင်းမှာခုလို့အောင်မြင်မှုရပြီဆိုတော့ဝိပဿနာပိုင်းကုရင်လည်းကုနေနော်ဝိပဿနာပိုင်းကုမယ်ဆိုတော့ရုပ်ဒီနန္ဒီပြန်သိကြရတယ်အကြောင်းတရားရှားဖွေရတယ်အကြောင်းတရားနေတော့ဒီရောက်နန္ဒီကိုအနိစ္စဒုက္ခအနတ္တလက္ခဏာရင်သုံးတန်တင်ပြီးသူနေကြီးဝိပဿနာရှုဖွေရပါတယ်အဲဒီလိုဝိပဿနာရှုမယ်ဆိုရင်လည်းသူလည်းအရဟတ္တဘောရောက်နိုင်တယ်ဆက်လက်တလန်းနော်ကဲနောက်နံပါတ်7အလောင်းကောင်းပါလေအထီကဏီပုံစားကိတ္တနိဒေရဝတိကဏီပုံသာကိတ္တဏိအစုအပုံဖြစ်၍နေကြကုန်သောဒေရဝတိကဏိနှင့်လွန်၍နေကြကုန်သောအဋ္ဌိကဏိအယောဓကောပတ္တိယတွင်မြင်လျာ၏အလောင်းကောင်တစ်ခုပေါ်တူလဲနော်နှစ်တော်တော်လေးတုံသွားပြီနှစ်လွန်သွားပြီနှစ်ချို့သွားနေတဲ့အစုလိုက်အပုံလိုက်ပဲရှိနေသေးတဲ့အယောဓဆိုတဲ့အလောင်းကောင်တစ်ခုသွားတွေ့နော်တွေ့ပြီဆိုလို့ရှိရင်လည်းမလုပ်နဲ့သောဣမမေဝကာယဥပါဒဟရတိယံမိခောကာယောအယံဓမ္မယံဘာဝိဧဝံအနတိတောတိသောထောပညာရှိတဲ့သူတော်ကောင်းသည်ဣမမေဝကာယဣမိမိယရူပကာယတိတောပင်လျင်ဥပါဒဟရတိယံဖြင့်ရှေ့ရှုသတ်ဆောင်၍ကြည့်ပေ၏ဘယ်လိုကြည့်လဲအယံမိခောကာယောဣငါယရူပကာယတိတည်းလည်းပဲယောဓမောဤကဲ့သို့ဖြစ်ခြင်းသဘောရှိယောဘာဝိဤကဲ့သို့မထွဧကံဖြစ်ပေလိမ့်မယ်ဧဝံအနာတိတောဤကဲ့သို့သောအတုပအခြင်းအရာကိုကြော်လွန်လွန်မြောက်ခြင်းကမစွန့်နိုင်ပေဤတိဤသို့လယင်ဥပတံဟရတိဉာဏ်ပင်ရှိစုကတ်ဆောင်၍ကြည့်ပေ၏ဒီနေ့မှာဒီကကြီးတွေဒီနေရာမရောက်ရဘူးလားရောက်ပါပါဒီနေ့ဆိုတာမကြမ်းမီအချင်းအတွက်မှရောက်မယ်ပုဂ္ဂိုလ်တွေလည်းဒီထက်များစွာရှိကောင်းရှိနေပါရဲ့နော်ရပိုင်းအတွင်းလပိုင်းအတွင်းနှစ်ပိုင်းအတွင်းရောက်မယ်ပုဂ္ဂိုလ်တွေလည်းရှိကြပါရဲ့ဒီလမ်းလေးမတော်ခင်မန္တရာခီးတစ်ခုမိမိအတွက်သင်္ချာရှိနေသေးတယ်ဆိုရင်ဒီတန္တရာခီးအတွက်ယူဆောင်သွားနိုင်တဲ့ရိက္ခဒုက္ခလေးတွေခင်ခင်ခန့်ခန့်စီးစီးလုံလုံလေးရကြနန်းထုတ်ထားဖို့မလိုဘူးလားမလိုတယ်အဲ့ဒီရိက္ခာတုတ်ကတံဖို့မရှိတဲ့ရိက္ခာတုတ်ဖြစ်နေကြရင်သိခံမှာနော်မဟာတံဖို့ရှိနေတဲ့ရိက္ခာတုတ်ဆိုရင်ယူရတာလေလွယ်တံဖို့ကလည်းသိကြီးတဲ့အတွက်သွားလျာလာလျာမှလွယ်လွယ်ကူကူဆင်းရဲတတ်တာရှိနော်အဲ့ဒီရိက္ခာတုတ်ဒီထဲမှာအဖို့အတန်ဆုံးရိက္ခာတုတ်ဘာလဲလို့ပြီးတော့ကိုပြောနေတဲ့သမထပိုင်းနမိတ်ထအဖို့တန်တဲ့လောက်တန်သိအကောင်းစားကြည့်တော့။နောက်ပြောမယ်ဝိပဿနာဒါကတော့အကောင်းဆုံးပဲရိက္ခာတုတ်နော်။အဲဒီတော့ဒီဣဇ္ဇဒဗိဒနထာနာတို့ဒီအတုပအခင်းရာကိုဉာဏ်နဲ့ညီအောင်လှမ်းပြီးတော့ကြည့်ရပါတယ်။
ပရိကုလညွန်စာဆက်စုပဲသဘောပဲနော်ကြည့်လိုက်လို့အောင်မြင်မှုရပြီဆိုလို့ရှိရင်တို့ယောဂီသူတော်ကောင်းကဒီနံပါတ်၈ဖြစ်တဲ့အတုပအယိုးတွေစုပုံနေတဲ့နော်နှစ်လွန်နေတဲ့အယိုးစုအပုံကြီးကိုအာယုံယူပြီးတော့ထူထောင်ထားတဲ့ဒီသမာဓိစွန့်အပ်အကူအညီဖြစ်တော့မို့ဒီအာရိနမနုပါဒနာအကူအညီဖြစ်ဝိပါဒနာပိုင်းကိုကျင့်တယ်ဆိုလို့ရှိရင်တော့ဘာလို့ရလဲရုပ်တည်နာမ်တွေကိုတစ်ခါပြန်ပြီးတော့သိကြည့်ရတယ်အကြောင်းတရားတွေကိုဆက်လက်ပြီးရောက်ဖွေရတယ်။အတိဏ္ဍကပြိစ္ဆောဗံကာလသုံးပါအတွင်းမှာအကြောင်းတရားအဆက်ဆက်အကျိုးတရားအဆက်ဆက်ကိုသိသိနှံပြီးယုတ်တိနံတိသိသိနှံပြီးဆိုရင်ထိုယုတ်တရားတို့နံတရားတွေကိုအကြောင်းတရားနေတဲ့ဘောတော့ထိုယုတ်နံတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်ပြင်ပြီးသူနည်းကြီးဝိပဿနာရှုမယ်ဆိုရင်လည်းသူလည်းအရဟတ်ဘောပေါ့ရောက်နေတယ်။ဒါကနံပါတ်၈အရဟတ်ဘောသွားရဉာဏ်ဉာဏ်တစ်ခုပဲနော်ဒီလမ်းကြောင်းလေးကိုကြည့်လိုက်လို့ဆိုလို့ရှိရင်တော့တမထဘိုင်းလေးမှာတော့ क्वे နေနော်ဝိပဿနာဘိုင်းကိုပြီဆိုရင်တော့ယုံနာသိသိတဲ့အပိင်္ဂဏ်ကြီးစပြီးတော့လမ်းကဘယ်နှလမ်းရှိလဲတလမ်းပဲရှိတော့တယ်နှလမ်းသုံးလားမရှိဘူးနော်တမထဘိုင်းဆိုတာကလမ်း क्वे လေးကြီးရှိတယ်တော့ရှိနော်လမ်း क्वे လေးတွေရှိတယ်တော့ရှိတယ်ဆိုတာကတော့ဒီတမာတိအာနိတန္တအပိုင်းဝိသုဒ္ဓိမေအထက်ကရာမှာဖွင့်ဆိုထားပါတယ်နော်တမာတိအာနိတန္တဘုရားသမာဓိကဘာအကျိုးရှိလဲဆိုတာပတ်သက်လို့အကျိုး၅ချက်ဒါကလမ်းခွဲလို့ပြောချင်ပြောနေပါနော်။နံပါတ်၁ကတော့ဒိဋ္ဌဓမ္မဒုက္ခဝိဟာရအနိတန္တ။ဒိဋ္ဌဓမ္မဒုက္ခဝိဟာရမျက်မှောက်ဘဝမှာခြင်းခြင်းတတ္တနေထိုင်နိုင်ခြင်းအကျိုးလည်းရှိ။ယဟနာအရှင်မြတ်ဒီသန္တာကိစ္စဒုက္ခစက်သိမ့်ခါပြီးဖြစ်တယ်နော်။သို့သော်ယဟနာဖြစ်ပြီးတဲ့အချိန်ခါမှာဒီသံဓမ္မပတ်တွေကိုတစ်ခါပြန်ပြီးတော့ဝင်စားလို့ကဝင်စားကြတယ်နော်အလိုရှိတဲ့ကဝင်စားကြတယ်ဘာဥဒိကျနဲ့ဝင်စားလဲလို့ပြီးတော့ဒိဋ္ဌဓမ္မဒုက္ခဝိဟာရမျက်မှောက်ဘဝမှာဇန်ချမ်းသာလေးဖြင့်ဆင်းရဲသက်သာနေထိုင်ခြင်းနဲ့ဆိုတဲ့ဥဒိကျဖြင့်ဒီဇန်တွေကိုဝင်စားကြတယ်တခြားဥဒိကျတို့မှာသိပြီးမရှိတော့ဘဝတစ်ခုမျောလင့်တောင့်တကြလဲမရှိဘူးဘဝလည်းကုန်ပါပြီနော်ဒီဇံကြောင့်မြမဘုရားရရှိမယ်ဆိုတဲ့အကျိုးတွေဘာမှသူတို့မှမဖြစ်နိုင်တော့ဘူးနော်နောက်တစ်ခုနံပါတ်2အကျိုးကတော့ဝိပဿနာနိဒန္တဒါဝိသုဒ္ဓိမေအထက်ကရာပထမတော့သံမြေနာ368 369မှာဖွင့်ထားပါနော်ဝိပဿနာနိဒန္တဝိပဿနာဆိုတဲ့အကျိုးရှိနော်ဘယ်လိုဝိပဿနာဆိုတဲ့အကျိုးရှိလဲသက္ခဗုဒ္ဓဇနနံတမပတ္တိတောဟောထာယသမာဟိတေနစေတေနဝိပါတိတမတိဘာဝယတဝိပါဒနာယပတ္တထာနတအပတ္တနာတမတိဘာဝနာပိနမ္မာတိဩဃတာဓိကမနယေနဥပသရတမတိဘာဝနာပိဝိပါဒနာနိတန္တဟောတိသက္ခပုဂ္ဂိုလ်များပုထုဇဉ်ပုဂ္ဂိုလ်များနော်သမသက္ခဗုဒ္ဓဇနနံသက္ခပုထုဇဉ်ပုဂ္ဂိုလ်တို့ဤသမဘာတိတောသမဘာမဇ္ဈံသမဘာမဟုတ်ထာယထာ၍သမာဟိတေနစေတေနတည်ကြည်သောသမာဓိနှင့်ရှင်သောစိတ်တည်းဝိပတိတ္တမဝိပဿနာဘာဝနာကမ္မထံစီပြန်ကြပါကုန်အံစိတ္တဤသောနှလုံးပတ်၍ဘာဝယတပေါ်များအထုံးလျက်ရှိကြကုန်သောတိက္ခပုထုဇနနံတိက္ခပုထုဇဉ်ပုဂ္ဂိုလ်တို့၏ဇာနံဇန္တိဝိပါဒနာယဝိပါဒနာညာဤပတ္ထဌာနတ္တနိသောသောအကြောင်းရင်းဖြစ်သည့်အဖြစ်ကြောင့်အပ္ပနာသမာဓိအပ္ပနာသမာဓိဘာဝနာပြီအပ္ပနာသမာဓိဘာဝနာသည်လည်းပဲဝိပါဒနာနိဒန္တဝိပါဒနာဟုသောအကျိုးရှိသည့်ဟောခြင်းဖြစ်၏တက္ကပုရိုသည်ပြောကောင်းနေဒီကြည်တဲ့စိတ်ဓာတ်နဲ့သမာဓိရှိတဲ့စိတ်ဓာတ်နဲ့တို့ဝိပါဒနာပေါ်မြတ်အထောက်ကြမယ်ဆိုတဲ့ဥတည်ချက်ဖြင့်ဇန္တိကိုရအောင်ကြိုးစားကြရနော်ယောဇာအထုတ်ပြီးဝိပဿနာကုရုံးမယ်ဆိုလို့ရှိရင်ထိုင်ရင်ထိုင်ချင်းသုံးဆန်းသမာဓိတွေကိုတစ်ခါပြန်ပြန်ပြီးထူထောင်ရအောင်။အဲဒီလိုထူထောင်လိုက်မယ်ဆိုလို့ရှိရင်သုံးသမာဓိမှာအထယုတ်နန္ဒီသိသိအကြောင်းတရားရှားဖွေပြီးအကြောင်းတရားနေတဲ့ကွာဒီယုတ်နန္ဒီကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးတွင်နေကြီးဝိပဿနာပြုမယ်ဆိုရင်ဤဆန်းသမာဓိတွေဝိပဿနာဉာဏ်ရဲ့အနိက္ကဆုံးအကြောင်းတစ်ခုဖြစ်သွားပြီ။ဘာဖြစ်လို့လဲ။သမာဓိရှိမှဒီလိုဝိပဿနာကရှုနိုင်လို့နော်။သမာဓိဘိက္ခဝေဘာဝေထသမာဓိတောဘိက္ခဝေဘိက္ခုယထဘုဒ္ဓံပသနာတိစိတ္တယံတို့သမာဓိထူထောင်ကြသမာဓိရှိမှဟုတ်တိုင်းမှန်စွာသိတယ်ဉာဏ်မြင်နေပေါ်လာမယ်ဒီလိုဘုရားဟောထားတဲ့အခါသမာဓိပဲထူထောင်ရအဲ့ဒီလိုသမာဓိထူထောင်ခဲ့ရင်ဒီဇံသမာဓိဒီဘာအကျိုးရှိတယ်လို့ပြောတော့ဝိပဿနာနိတ္တံတဝိပဿနာဆိုတဲ့အကျိုးရှိ
နောက်တစ်ခုဇံရအောင်တော့တမာတိမထူထောင်တော့ဘူးဥပ္ပဇာရတမာတိလောက်ပဲထူထောင်တယ်ခொနကအတုပဘာဝနာအဖြစ်ကိုမြင်အောင်ရှုတယ်ပေါ့အတုပအခြင်းအရှင်းလာတဲ့တော်ပြီဇံမဆက်တော့ဣဇ္ဇဒဗိဒ္ဓကံဣဇ္ဇဒပြောဣဇ္ဇဒကံဗိဒ္ဓပြောအဲ့ဒီပုံစံမျိုးပေါ့နော်ဒီလိုအတုပအခြင်းအရဘောလို့ထင်းနေဆိုတာကလည်းဥပ္ပဆရသမာဓိလောက်တော့အနည်းဆုံးဆိုင်မှာထင်ပါတယ်နော်ဒါကြောင့်အဲ့ဒီလိုသမာဓိမျိုးဖြစ်ခဲ့မယ်ဆိုတော့ကျင်တာကဥပ္ပဆရသမာဓိဒီဥပ္ပဆရသမာဓိကိုအခြေခံပြီးယုံနာတဲ့သိစီအကြောင်းတရားရှာဖွေပြီးအကြောင်းတရားနေတဲ့ကွာယုံနာတဲ့ကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တစ်လက်စီသင်ပြီးတွင်နေကြီးဝိပဿနာရှုမယ်ဆိုရင်လည်းသူလည်းမညာပုံညာဆိုင်နေတာနော်အဲ့ဒီလိုဆိုင်နေခဲ့ရင်လည်းဒီလိုဥပ္ပဆရသမာဓိဒီဝိပဿနာနိဗ္ဗာန်ကဝိပဿနာရဲ့အကျိုးအနိမ့်ပဲရှိတယ်လို့ပြောရနော်ကဲနောက်တစ်ခုနောက်နံပါတ်3အကျိုးအဘိညာဏိတ္တအရိယသူတော်ကောင်းနေသုံးဖို့ရှင်းရှင်းပုထုဇဉ်ဖြစ်တဲ့နော်ဘုရားအလောင်းစားကြည့်တဲ့သူတော်ကောင်းနေဇံအဘိညာအဘိညာတွေကိုလွတ်လပ်တောင်းတခဲ့တယ်ဆိုဆိုရင်တော့ဘာလို့ ਆ လဲကတိုင်း7ပါးတော့ဟုတ်ကတိုင်း7ပါးကိုအခြေခံပြီးဓမ္မပတ်7ပါးကိုရအောင်ကျူစာအထုအပါတယ်အဲဒီလိုကျူစာအထုခဲ့မယ်ဆိုလို့ရှိရင်လည်းအင်းဒီဝိဒအဘိညာအစရှိတဲ့လောကီအဘိညာအမျိုးမျိုးတွေကိုရသိခြင်းပါတယ်နော်အဲဒီတော့အဘိညာကိုလွတ်လပ်တောင်းတဲ့ဥဒိချက်ဖြင့်ဒီဇံဓမ္မပတ်တွေကိုဝင်စားခဲ့ဒီဇံဓမ္မပတ်တွေအဘိညာရဲ့အနည်းဆုံးအဘိညာဆိုတဲ့အကျိုးတရားရှိတယ်အဘိညာကိုဖြစ်စေတတ်တဲ့အနည်းကဆုံးအကြောင်းတရားတွေဖြစ်နော်ဒါကြောင့်အဘိညာဏိတ္တအဘိညာဉ်ဟူသောအကျိုးရှိတယ်။ဒါနံပါတ်3အကျိုးပဲနော်။နံပါတ်4ကြတော့ဗာလဲဆိုတော့ဘဝဝိတ္တာဏိတ္တဘဝအထုဆိုတဲ့အကျိုးရှိတယ်။ဘယ်လိုလဲ။သာသနာ့ဘအချိန်ခါကာလမှာပဲဖြစ်ဖြစ်သာသနာ့တွင်းမှာပဲဖြစ်ဖြစ်ပေါ့ဒီနော်။တချို့တချို့သူတော်ကောင်းနေကြတယ်။ယမမီယမထဏဆိုတဲ့ဘဝတစ်ခုကိုလွန်လန်းတောင့်တတဲ့ဥဒိကျဖြစ်ဒီဇာတိကိုရအောင်ကျူစာအထုကြတယ်။အထုတ်လိုက်တဲ့အချိန်ခါမှာအပရိဟိယေအပရိဟိနသာနာပြမလောကိနိဘာတိတမ္မတိပြမလောကုပပတိပဋ္ဌိန္တာအပတယာမနဝဘိပုထုဇနာသမာတိဒေါနပရိခာယံတိစေတံဘဝဝိတေသာဝဟတံအပနာသမာတိဘာဝနာဘဝနိတံသာဟောတိဘဝဝိတေသာနိတံသာဟောတိယေအကျဉ်သူရောကောင်းတို့တိကအပရိဟိနသာနာမလျောကြသောဇံဖြစ်ကြကုန်သည်ဖြစ်၍မြမလောကိမြမပြည်နယ်နိဗ္ဗာတိတာမဖြစ်ကြပါကုန်အဣတိဤသောမြမလောကုပါပတ္တိမြမပြည်နယ်ဖြစ်ခြင်းကိုပဋ္ဌိန္တလွတ်လာတောင့်တကြကုန်လျက်အပတ္တယာမာနဝါပိပုထုဇနမတောင့်တတဲ့ပုထုဇဉ်တို့ဒီမူလိတမာတိသောတမာပ္ပမနာပရိဟာယံတိမဆုံးယုံမပြည့်စည်ကြလေကုန်ဇန်ဒီကရှင်းကြသွားမယ်ရှင်ဒီကဏိကာလတော့၎င်းမသိခင်အစိအပိုင်တစ်ခုကိုပါတော့၎င်းပေါ့နော်အရှင်သေးဝတ္တတို့ဇန်ဒီကရှင်းကြသွားမယ်ဆိုဒီဇန်ဒီဒီအကျိုးပေးနိုင်လို့ဆိုတာယမပြီဆိုတဲ့ဘဝတစ်ခုကိုအကျိုးပေးနိုင်လို့ဆိုတာမရှိတော့နော်အဲ့တော့ဇန်ဒီမရှင်းကြဘဲနဲ့နေတိတိုင်အောင်ဒီဇန်ဒီကိုဝင်စားနိုင်ပြီးတော့ယမပြီမှတို့ဖြစ်အောင်ကြိုးစားမယ်ဆိုတဲ့ဥဒိချက်ဖြင့်ဇန်ဒီကိုဝင်စားကြရအောင်ကျိုးစားအထောက်ကြအထုတ်လိုက်တဲ့အချိန်ကမှသမာဓိတော်နာပရိဟာယတိသမာဓိကလည်းကျော့ကြမတော်ဘူးဇန်သမာဓိကိုခိုင်းခိုင်းတယ်ဆိုလို့ရှိရင်တော့သဘောကိုယ်ဒီအတွက်ယမချမ်းသာယမပြီလို့ခေါ်ဆိုအပ်တဲ့ဘဝတစ်ခုကိုဒီဇန်သမာဓိတွေကဆောင်ရွက်ပေးနိုင်တဲ့သွန်အရည်ရှိလာနော်အဲ့ဒီလိုဆိုလို့ရှိရင်ဒီဇန်သမာဓိဟာဘဝဝိသေသဝဟဘဝအထုကိုဆောင်ရွက်ပေးနိုင်တဲ့သွန်အားရှိတဲ့အကျိုးရှိတယ်လို့ခေါ်ရနော်ကဲနောက်တစ်ခုနံပါတ်5និရောဓမိတ္တာအနကံယဟနာသူတော်ကောင်းလို့နော်မြတ်မောဘဝမှာပဲនិရောဓဓမ္မဘက်ကိုဝင်စားကြည့်ကြယေပနာအရိယအထသမပတ္တိယောနိဗ္ဗတိတဝါနိရောဓသမပတ္တိသမမေတိတဝါသတ္တဒီဝတာနိအစိတကဟုတ်တဝါဒီတိဝါဓမ္မေနိရောဓနိဗ္ဗာန်ဘတ်တဝါဒုက္ခဝိရိတမတိသမတိပါဝင်တိဒေသံအပနာသမတိဘာဝနာနိရောဓနိတံတဟောတိယေပနာအရိယအကျင့်အနံကံယဟန္တာအရိယသရောကောင်းတို့ဤကအထသမပတ္တိယောသမဘာရှင်းပါတို့ကိုနိဗ္ဗတိတဝါဖြစ်ပေါ်စေကြကုန်၍နိရောဓသမပတ္တိနိရောဓသမပတ္တိကောသမဖြစ်စေတဝဝင်စား၍တတ္တဒီဝေတာနိခုနှစ်တောကာလပလုံး
အစိတ်တဟုတ်တော်ဝါသို့မဟုတ်အစိတ်တကဟုတ်တော်ဝါစိတ်မရှိကြကုန်၏ဖြစ်၍ဒိဋ္ဌိဝါဓမ္မေမြတ်မောသောကိုယ်ဤအဖြစ်၌ပင်လျင်နိရောဓနိဗ္ဗာန်စိတ်တိတို့၏ဆုံးခြင်းချင်းတို့ဘတ်တော်ရောက်ရှိကြကုန်၍ဒုက္ခဌာဏံတာတာဝိဟရိတာမအမိတိုင်းကြပါကုန်အံဣတိဤသောနှလုံးပိုက်၍သမတိဇန်သမတိကိုဘဝင်တိဖြစ်စေကြကုန်၏ဝါပွားများကြကုန်၏ဒေသံထောအနာဂယန္တအရိယသရောကောင်းတို့အဒေသံထောအနာဂယန္တအရိယသရောကောင်းတို့ဤအပ္ပနာသမ္မာတိဘာဝနာအပ္ပနာသမ္မာတိဘာဝနာတိနိရောဓနိသန္တနိရောဓသမ္မာဘဟုသောအကျိုးအာနိသင်ရှိဤဟောတိဖြစ်ပေ၏မျက်မှောက်ဘောမှာစိတ်ကလေးတွေချုပ်ငင်းပြီးတော့ဘာမှမသိရတဲ့အငြင်းတက်ကိုသိပြီးလိုချင်ရတယ်နော်အလိုရှိနေတဲ့အနာဂတ်အရိယသရောကောင်းတွေကဒီသမဘာ7ပါးကိုတစ်ဖန်ပြန်ပြီးတော့ဖြစ်အောင်ကြိုးစားရတယ်သို့မဟုတ်ပြန်ဝင်စားရတယ်နော်အဲ့ဒီသမဘာတွေကိုဖြစ်စေပြီးတဲ့အချိန်ခါကျတော့မှပရမဇန်ကိုဝင်စားလိုက်ပရမဇန်သင်္ခါရတရားတွေကိုလက္ခဏာရေးသုံးတန်းတင်ပြီးတော့ဝိပဿနာရှုလိုက်ဒုတိယဇန်ဝင်စားလိုက်ဒုတိယဇန်သင်္ခါရတရားတွေကိုဝိပဿနာရှုလိုက်အဲ့ဒီစနစ်ဖြင့်သွားမှဒီနိရောဓသမဘာကဝင်စားလို့ရတယ်နော်ဒါကြောင့်အဲ့ဒီနိရောဓသမဘာဆိုတဲ့ဥတည်ချက်ကဒီသမဘာတွေကိုဖြစ်စေခဲ့မှာဆိုရင်ထိုသမဘာများသည်နိရောဓသမဘာဆိုတဲ့အကျိုးတရားကိုဖြစ်စေနိုင်တယ်ဒါကြောင့်ဥစဉ်လို့သမာဓိရဲ့အကျိုးအာနိသင်တွေကြီးလိုက်မယ်ဆိုရင်ဒီကကြီးတွေသမာဓိကိုခြေောက်နဲ့ကံပြစ်ဖို့အသင့်ပါမလားမသင့်ပါဘူးယဟနာအရှင်မြတ်ကြီးတောင်မအဋ္ဌဋ္ဌမသုခဝိဟာရမျက်မှောက်ဘဝမှာဆင်းရဲတတ်တာနေခြင်းလို့ဒီသမာဓိထူထောင်ကြသေးတယ်ဆိုရင်ပေါ့ကိလေသာတွေထမ်းလို့မကုန်နိုင်အောင်တဘုံတစ်ခေါင်းကြီးဖြစ်နေဒီပုထုဇဉ်ငမိုက်သားကမဖြစ်လို့ဒီသမာဓိမထူထောင်ရပါဘူးနော်ဝိပဿနာနိဒာနဝိပဿနာရဲ့အကျိုးလေးရှိအဘိညာဏိတ္တံအဘိညာဉ်အကျိုးမလို့ခြင်းနေပါသည်ဘောဝိသေတဝဟနိတ္တံတဘောဝအထုကိုရွတ်ဆောင်ပြနိုင်တဲ့အကျိုးတွေလည်းမလို့ခြင်းနေပါသည်နိရောဓနိတ္တံနိရောဓသမဘာလည်းမဝင်စားခြင်းမူနေပါသည်ဝိပဒနာနိတ္တံဝိပဒဉာဏ်အကျိုးရှိတဲ့အချိန်တော့ဒီသမာဓိမျိုးမထူထောင်နိုင်ဘူးလားထူထောင်နိုင်တယ်သမာဓိရှိမှဘုရားဟောတဲ့ယုံမှုကသိပါသမာဓိမရှိရင်ဘုရားဟောတဲ့ယုံမှုကဘယ်လိုမှမသိနိုင်ဘူးနော်ဒါကြောင့်ဘုရားဟောနေတဲ့ယုံနာတွေကိုပရမတ်တို့ဉာဏ်အမြင်ဆိုင်အောင်ဘယ်လိုယုံနာလဲဘုရားဟောတဲ့ယုံနာကယုတ်ကလယုတ်တို့မိတိကလလို့ခေါ်တဲ့အမုံလေးတွေဖြစ်တယ်။ဒီကလကိုအမုံလေးတွေကိုမြင်ရမယ်ဒီအမုံလေးတွေတက်ခွင့်နေတာနော်ဓမ္မဓမ္မအတွင်းမှာရှင်မျိုးကိုမျိုးဆံမျိုးစားကြည့်တယ်ပရမတ်သဘောတရားတွေကိုရှိတော့အဲ့ဒီပရမတ်သဘောတရားတွေကိုတက်ခွင့်နိုင်မှယုတ်ပရမတ်စတယ်နော်နန္ဒမိတိမှာလည်းခေါင်းကနံကလလို့ခေါ်တဲ့အုပ်စုလည်းဖြစ်တော့သိတဲ့ခဏတခုတခုအတွင်းမှာတည်ရှိနေတဲ့နန္ဒရလေးတွေကိုတလုံးစီတလုံးစီညာနဲ့ခွဲခြားစိတ်ကြွချုပ်နိုင်မှနံပရမတ်သိအဲ့ဒီယုံနံပရမတ်ကိုဟိုတိုင်းမှန်စွာသိရကသမာဓိမရှိရင်ဘယ်လိုမှမသိနိုင်ယုံနံနေသိပြီတဲ့အခါတစင့်တက်ပြီးတော့အကြောင်းတရားကြီးရှားဖို့ရတယ်ကျောင်းကျိုးဆက်ပြိဿသမုပ္ပါဒ်ဘောတရားကြီးကိုသိပွားရသမာဓိရှိမှသိနိုင်သမာဓိမရှိရင်ရှိလို့မရဘူး။ရှုပြီးနာမရူပပြိစိတ္တဉာဏ်နဲ့ပြစ္ဆာပြိကဉာဏ်ရပြီးတဲ့တော်ကောင်းကစိတ်တစင်တက်ပြီးဝိပဿနာကုကျင်နေဆိုရင်လေဒီယုတ်တရားဒီနာတရားဒီအကြောင်းတရားဒီအကျိုးတရားတွေကိုပဲအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တလက်စီကျင်ပြီးတဏှိကြီးဝိပဿနာပြုအောင်ဖြစ်နော်။အဲဒီလိုဝိပဿနာရှုနိုင်ရင်ဆိုတာကလည်းဒီယုတ်နဲ့သိထားပြီးတဲ့တော်ကောင်းဒီအကြောင်းအကျိုးသိထားပြီးတဲ့တော်ကောင်းမှရှုလို့ရတယ်။ဒီယုတ်လည်းမသိသေးဒီနာလည်းမသိသေးဒီအကြောင်းတရားလည်းမသိသေးဒီအကျိုးတရားလည်းမသိသေးဒီပုဂ္ဂိုလ်တန်တာမှဒီမှန်ကန်တဲ့ဝိပဿနာဉာဏ်ဆိုတာဖြစ်နိုင်ပါ့မလားမဖြစ်နိုင်ဘူးနော်ဒါကြောင့်မှန်ကန်နေတဲ့ဘုရားရှင်အလိုတော်ကြဖြစ်တဲ့ဝိပဿနာဉာဏ်ကိုရရှိနိုင်တဲ့ဒီသမာဓိတခုရှိခဲ့ပြီဒီသမာဓိမျိုးဘာကြောင့်မထူထောင်သိရမှာလဲမဂ်ကင်ဖြစ်ပါတယ်မှာဘုရားရှင်ကိုတော်ရင်းလိုက်မမသမာတိဆိုတဲ့မဂ်ကိတခုဆက်ပြီးဟောထားပါတယ်နော်ဒါကြောင့်မဂ်ကိရှင်ပါဆုံးကြီးမှမဂ်ဖို့နိဗ္ဗာန်ဆိုတာကရပ်မှဖြစ်တော့မဂ်ကိခုနှစ်ပါးနဲ့နိဗ္ဗာန်သွားခြင်းနေတဲ့သရောကောင်းကြီးကတော့သမာတိထူထောင်ဖို့မလိုပါဘူးဆိုကြွကြော်ပြီးသမာတိကိုသာသနာ့ဘတ်တရားအဖြစ်နဲ့ခြေောက်နဲ့ကံပြကြတယ်နော်ခုဒီမြာမှာကဘုရားရှင်ကဘာဟောနေသမာတိထူထောင်ဖို့ဟောနေနော်ကဲနံပါတ်7အလောင်းကောင်တစ်ခုရဲ့သမာဓိထူထောင်ပြီးတော့ဝိပဿနာကုဘုံဟောပြီးတဲ့အခါနံပါတ်ကိုအလောင်းဘာရည်လဲအဋ္ဌိကာနိပုတိနိသုဏကဇာတာနိသ
တွေ့ပြီဘယ်လိုလဲဘုနာဇပရံဘေကဝေဘေကုတိယထဘိပါတိယဣဒံတိဝတိကယသတိတံအဋ္ဌိကာနိပုတိနိသုဏကသတ္တနိဘေကဝေจิตတယံတို့ဘုနာဇပရံနောက်တမျိုးတော့ကဘေကုယောဂီဟန်တိတိယထဘိဖြစ်တဲ့ဖြစ်ရတခိဘေယလောကဥပမအဋ္ဌိကာသီဝတိကာယသုတ်တံသင်္ချိုင်းနဲ့သတ္တိတန်ဆွန်ပြည့်၍ဖတ်အပ်တော်သီရအလောင်းကောင်ကိုပတ်သိရအဖြစ်မြင်လျာဤသုတ်တံသင်္ချိုင်းမှာစွန့်ထားတဲ့အလောင်းကောင်တစ်ခုအတွေ့ပြီးဘယ်လိုတွေ့လဲအဋ္ဌိကဏီဘုဒ္ဓိနိပုံဆွေး၍နေကြကုန်သောသုဏကဇာတဏိဘုံဘုံမြတ်မြတ်ရှိ၍နေကြကုန်သောအဋ္ဌိကဏီအယောစုအမှုအဘုံတော်ကိုပတ်သိရအဖြစ်မြင်လျာဤအယောတွေတော့မဟုတ်တော့ဘူးနော်အယုတ်ပုံတရံပြောက်ပြီးတော့အမှုံမှုံအမှုံလေးတွေဖြစ်နေပြီအဲ့ဒီအမှုံလေးတွေအနံကတ်ကြည့်လိုက်ရင်တော့ဘူတီနီအပုတ်နံတွေကတော့ရှိနေသေးတယ်ဆွေးမြေလည်းနေကြဆွေးမြေပြီးတော့အပုတ်နံရှိနေတယ်ဒီအယုတ်အစုအပုံအယုတ်အစုအပုံတို့ရဲ့အမှုံအပုံလေးတွေကိုတွေ့ပြီးတော့တွေ့ပြီကျွန်တော်လေးရှိစွာတော့နော်အဲ့ဒီလိုတွေ့ပြီဆိုလို့ရှိရင်ဆိုယောဂီကျွန်တော်ကောင်းကဘာလုပ်ရမလဲသောဣမမေဝကာယံဥပါတံဟရတိအယံမိခောကာယောအယောဓမ္မောအယောဘောဝိဧဝနတိတောတိသောထောသူရောကောင်းသည့်ဣမမေဝကာယဤမိမိရဲ့ရူပကာယကြီးကိုမင်းသိရင်ဥပါတံဟရတိညာဖြင့်ရှိရှုသတ်ဆောင်ရကြည့်ပေ၏ဘယ်လိုကြည့်လဲအယံမိခောကာယောဤငါရဲ့ရူပကာယကြီးသည်လည်းပဲဧဝဓမ္မောဤကဲ့သို့သောဖြစ်ခြင်းတဘောရှိဧဝဘောဝိဤကဲ့သို့မထွဧကံဖြစ်ပေလိမ့်မယ်ဧဝအနာတိတောဤကဲ့သို့သောဖြစ်ခြင်းသဘောတရားကိုမကျော်လွှတ်မလွန်မြောက်နိုင်ပေ။ဣတိဤသို့လျှင်ဣမမေဝကာယဤမိမိရဲ့ရူပကာယကြီးကိုပင်လျှင်ဥပါတံဟရတိဉာဏ်ဖြင့်ရှိရှုသတ်ဆောင်၍ကြည့်ပေ၏။မုံမုံညံ့ညံ့ကျင်းနေတဲ့ပုံဆွေးနေတဲ့ဒီအလောင်းကောင်အယိုးစုအလောင်းကောင်ဆိုတတ်နော်။အဲ့ဒီအယောဇုအလောင်းကောင်ကညာနဲ့မြင်အောင်ကြည့်ပြီးတော့သူအယောဇုရဲ့ယွန်းချမ်းဆက်စုပ်ဝေပတိကုလသဘောနှလုံးသွင်းပြီးတော့အတုပသဘောကိုနှလုံးသွင်းပြီးတော့သမာဓိဆောင်ရပါတယ်နော်ရှင်းရှင်းသမာဓိအကူညီရခဲ့ရင်လည်းရှင်းရှင်းသမာဓိအရင်ထူထောင်ပြီးမှဒီသမာဓိကိုဆက်လက်ထူထောင်အတုပအချင်းရထင်လာတဲ့အခါဇန်ဆိုင်အောင်ထူထောင်လို့ကလည်းထူထောင်မထူထောင်ဘဲနဲ့အဖြစ်ကိုအာဒီနဝကိုမြင်အောင်ကြည့်လို့ကလည်းကြည့်ဣဇတ်တတလည်းဖိတ်တတလည်းပြောင်းရနော်အဲ့ဒီတော့ဣဇ္ဇတတလည်းဘိဇ္ဇတလည်းမိမိရဲ့ခန္ဓာအင်းရဲ့အယိုးတွေရဲ့ပုံစုပြီးပြင်မွနေတဲ့သဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့ပฏิကူလပฏิကူလလို့ဖြစ်စေအတုပအတုပလို့ဖြစ်စေရှုရရှုလိုက်လို့အဲ့ဒီသဘောဉာဏ်နဲ့ပေါ်လာပြီဆိုတဲ့အခါကျတော့နော်ဣဇ္ဇတတလည်းဘိဇ္ဇတလည်းဆက်ပြီးတော့ရှုရပါတယ်ဆက်ကြောင့်ဣတိဣဇ္ဇတဝါကာယေကာယ ानु ပတိဝိဟရတိဘိဇ္ဇဝါကာယေကာယ ानु ပတိဝိဟရတိဣဇ္ဇနာဘိဓဝကာယေကာယ ानु ပတိဝိဟရတိဣတိဤသို့လျှင်ဣဇ္ဇတဝကာယေဣဇ္ဇတဖြစ်တဲ့ကာယ၌မူလီကာယ ानु ပတိကာယဟုအဖမထတရှိရရှိသည့်ဖြစ်ပေဝိဟရတိနိလေဤဘိဓဝကာယေဘိဓဖြစ်တဲ့ကာယ၌မူလီကာယ ानु ပတိကာယဟုအဖမထတရှိရရှိသည့်ဖြစ်ပေဝိဟရတိနိလေဤဣဇ္ဇတဘိဓဝကာယေဣဇ္ဇတဘိဓဖြစ်တဲ့ကာယ၌မူလီကာယ ानु ပတိကာယဟုအဖမံအထထရှုလေရှိသည်ဖြစ်ဝိဟရတိနိလေဤဣဇ္ဇတရှုလေဘိဓရှုလေသမထပဲနော်မိမိခန္ဓာအင်းကြည့်လိုက်လဲအယိုးတွေမှုံမှုံညံ့ညံ့ကြည်ပြီးပုံဆွေးနေတာတွေ့ရတယ်သူတို့ဘာခန္ဓာအင်းနဲ့လှမ်းကြည့်လိုက်လဲအယိုးတွေမှုံမှုံညံ့ညံ့ကြည်ပြီးတော့ပုံဆွေးနေတာတွေ့ရတယ်ဘယ်ကြည့်လိုက်ကြည့်လိုက်ရက်ဆွေးနေတာကြည့်ကြည့်နဲ့တတ်တော်ကိုကြည့်အယိုးတွေပုံဆွေးပြီးအမှုန့်နေတာဖြစ်နေပြီဆိုရင်တော့ဒီကကြီးတွေဒီလိုအသိဉာဏ်မျိုးပါအမတ္တအဖို့မတ္တမျိုးသိကြနေနော်ဘယ်နေရာကြည့်လိုက်ကြည့်လိုက်ဒီပုံစံအတိုင်းသာအမြဲတမ်းမြင်နေမယ်ဆိုရင်ဒီချိန်ခါမှာရာဂတွေအများကြီးကွာကြနေပြီနော်ရာဂတွေအများကြီးကွာကြနေတဲ့အတွက်ဒီတန္တရာဝစီရဲ့ဒုက္ခအကြီးမှကျွတ်အောင်လွတ်အောင်ငါတော့ယုံမှဖြစ်တော့မယ်ဒီဘဝမှာလည်းဒီပုံစံပဲလွန်ခဲ့တဲ့အတိတ်ဘဝထိုးထိုးလှမ်းကြည့်လိုက်လေဒီပုံစံပဲနောက်လာမယ့်အနာဂတ်ကိုလှမ်းမြော်ကြည့်လိုက်တော့လေဒ
ီပုံစံမှာဘဝဆိုတာရှိခဲ့နော်ဒါကြောင့်ဒီဘဝလို့ခေါ်ဆိုအပ်တယ်သန္တရာဝဆင်းရဲဒုက္ခကြီးမှာလွတ်အောင်ကျော်ငါယုံမှတော်တော့မယ်ဆိုပြီးဖြစ်တဲ့ချင်းချက်ပြီးသန္တရာဝဆင်းရဲဒုက္ခမှာလွတ်ချင်တယ်ကျွတ်ချင်တယ်လွတ်အောင်ကျွတ်အောင်ယုံတော့မယ်ဆိုဘာလို့ရမလဲယုတ်ဒီနန္ဒီကိုဣဇ္ဇတဗိဒ္ဓနှထာဏတို့လည်းသူဖန်ပြန်ပြီးသိကြည့်ရပါတယ်နော်အဲ့ဒီလိုသိသိတဲ့အပိုင်းမှာကိုပြောနေတဲ့အတုပဘာဝနာကိုအခြေခံပြီးတမာတိထူထောင်ပြီးတော့သိသိလေရဒီတမာတိကဥပ္ပဆရာတမာတိအဆင့်အထိပွားထားခဲ့နော်အပ္ပနာသံတမာတိအဆင့်အထိပွားထားခဲ့တယ်အပ္ပနာသံတမာတိပရမသံတမာတိကိုပြန်ထူထောင်ပြီးသို့တမာတိကိုအခြေခံပြီးယုံနာသိသိလေရသို့မဟုတ်မိမိရှင်းရခင်ကအခြေခံထားတဲ့နော်ဝန္တတကတိုင်းတို့လို့သို့မဟုတ်အာနာပါနကမ္မထံတို့လို့သောကမထဏီဖြင့်တမာတိထူထောင်တဲ့ယောဂီသူတော်ကောင်းဖြစ်ခဲ့တယ်အဲ့ဒီတမာတိပြန်ထူထောင်ပေါ့နော်ထူထောင်ပြီးတဲ့အချိန်ခါမှာဒီအတုပဘာဝနာကိုဣဇ္ဇတဗိဒ္ဓနထာဏတို့နဲ့အဝဝသာသူ့လို့နိုင်နေလာပြီအခါဣဇ္ဇတမှာဓာလေးပါးကိုပြည့်တည့်ရွတ်ပဲဖြစ်စီပေါ့နော်ဇိုင်းငါတွေကိုဇံရထိုင်တယ်ဇိုင်းငါတွေကိုပြည့်တည့်ရွတ်ပဲဖြစ်စီယုတ်ဒီနန္ဒီကိုတဆင့်တက်ပြီးသိကြည့်ရတယ်ယုံနာနေကိုဣဇ္ဇတဗိဒ္ဓနထာဏတို့နဲ့အဝဝသာသိသိနိုင်တဲ့ယောဂီတော်ကောင်းကထိုယုံနာနေရဲ့အကြောင်းတရားတွေကိုသိစင့်တယ်ရှားဖွေရရှားဖွေပြီးတဲ့အခါမှာအကြောင်းတရားတွေကဒီယုံနာနေရဲ့အနိစ္စဒုက္ခအနတ္တအချင်းရာတွေကိုလည်းလည်းမြင်အောင်ကြည့်ပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်းတစ်လက်ပြီးသင်ပြီးသူနေကြီးဝိပဿနာရှုရနော်အဲဒီလိုဝိပဿနာရှုလိုက်လို့ဝိပဿနာဉာဏ်တွေကရင့်ကျက်လာပြီးဆင်းတော့ထိုဝိပဿနာဉာဏ်တို့ရဲ့အဆုံးနဲ့ဘာဖြစ်မလဲနော်ဒီပိုင်းလေးတရားဏိကုံတတ်တဲ့အင်းနဲ့ဆက်ဟောကြည့်အောင်နော်သမုဒယဓမ္မနုပါတိဝါကာယတမေဝိဟရတိဝယဓမ္မနုပါတိဝါကာယတမေဝိဟရတိသမုဒယဝယဓမ္မနုပါတိဝါကာယတမေဝိဟရတိကာယတမေကာယ၌ဝါရူပကာယနာမကာယ၌သမုဒယဓမ္မနုပါတိဝါဖြစ်ကြောင်းသောဘောဖြင့်ဖြစ်ခြင်းသဘောကိုအဖမ္မအထတ္တရှိလေရှိသည်ဖြစ်၍မုန်ဒီဝိဟရတိနိလေ၏ကာယသမိကာယနေဝရူပကာယနာမကာယ၌ဝယဓမ္မနုပါတိဝခြုံကြောင်းသောဘောနှင့်ခြုံခြင်းသောဘောကိုအဖမ္မအထတ္တရှိလေရှိသည်ဖြစ်၍မုန်ဒီဝိဟရတိနိလေ၏ကာယသမိကာယနေဝရူပကာယနာမကာယ၌သမုဒယဝယဓမ္မနုပါတိဝဖြစ်ကြောင်းသောဘောနှင့်ဖြစ်ခြင်းသောဘောခြုံကြောင်းသောဘောနှင့်ခြုံခြင်းသောဘောကိုအဖမ္မအထတ္တရှိလေရှိသည်ဖြစ်၍မုန်ဒီဝိဟရတိနိလေ၏ဝိဇာတနာဥပါဒံသင်္ခါရကံအစရှိတဲ့အကြောင်းတရားတွေသင်္ချာဖြစ်ခြင်းကြောင့်အကျိုးယုတ်ဒီနန္ဒီသင်္ချာဖြစ်ပုံအဝိဇာတနာဥပါဒံသင်္ခါရကံအစရှိတဲ့အကြောင်းတရားတွေခြုံငင်းသွားခြင်းကြောင့်အကျိုးယုတ်ဒီနန္ဒီခြုံငင်းပုံအကြောင်းအကျိုးနှစ်ရလုံးလို့ရအနိစ္စသဘောဒုက္ခသဘောအနတ္တသဘောဒီကိုညာနဲ့မြင်အောင်ပြည့်စင့်တဲ့ပြုပါနော်နော်ပြည့်စရာပရိက္ခညာသမ္မတနာညာကုတ္တရာပြညာဒီညာသုံးကိုပေါင်းစုပြီးဟောထားတယ်နော်အဲ့ဒီဉာဏ်လေးကအောင်မြင်မှုရပြီဆိုတော့မလုပ်ရမလဲအာထိကာယောဒီဝပဏ္ဍတတ္တိပိစုပါတိတဟောဒီယဝဒီဝဉာဏဘတ္တယပဋိပတိမတ္တယအတ္တတို့ယောဂဝသရယဟန်တို့ရဲ့တဏ္ဍနဲ့ကာယောဝရူပကာယနာမကာယတိတ္တနဲ့အာထိရှိပြီဤဤတို့လည်းရင်တတိတတိတိပိစုပါတိတဆင်းစုတည်နေသည်ဝါထင်၍နေသည်ဟောဒီဖြစ်ပေ၏သာတတိထောတတိတိယဝတိဝဉာဏအမတ္တယဝိပဿနာဉာဏ်အစဉ်စဉ်ဒုဘယအဒုက္ခတာလျင်ယဝတိဝပရိသတိမတ္တယဝိပဿနာဉာဏ်နှင့်ရှင်တွက်လျက်ရှိသောတတိဤအစဉ်စဉ်ဒုဘယအဒုက္ခတာလျင်ဟောဒီဖြစ်ပေ၏ရှင်းမှုပြတ်မှုတွေကလင်းမြန်လာပြီအကြောင်းအကျိုးနှစ်ရလုံးရှင်းမှုပြတ်မှုတွေကိုဉာဏ်နဲ့မြောင်းကြည့်ပြီးဥရိယဘုရားဉာဏ်အကျဉ်းရှိပွားနည်းနဲ့လက်စနစ်ကျထွတ်တာပြီးသောခမ္မအဖြစ်ကိုနှလုံးမသွင်းတော့ပဲအပြတ်တက်တက်ကိုတစ်ဖက်သားနှလုံးသွင်းအပြတ်တက်တက်ကိုမြင်နေတဲ့ဘင်္ဂဉာဏ်အစရှိတဲ့အထက်ပဲဝိပဿနာဉာဏ်လေးပဲရောက်သွားတယ်သောချင်းခမ္မသဝေကခေါ်တဲ့တဏ္ဍရတ္တိအလုံးကြောက်ပြီးရုပ်ဗရမတက်တဲ့အနံဗရမတက်တဲ့ပဲကျမ်းပါသောပရမယုံနာတိကိုအနိစ္စဒုက္ခအနတ္တလက္ခဏာဤသုံးတန်းတစ်လက်စီတင်ပြီးတွေ့နေကြီးဝိပဿနာရှုခဲ့ရင်ထိုဝိပဿနာဉာဏ်တို့ရဲ့အဆုံးနဲ့နော်ဉာဏ်စဉ်အတိုင်းအချင်းချင်းရှုခဲ့ရင်ပေါ့နော်ဝိပဿနာဉာဏ်တို့ရဲ့အဆုံးနဲ့မဉ္ဇဏ်ဘုံဉာဏ်ပေါ်လာမယ်ထိုမဉ္ဇဏ်ဘုံဉာဏ်အချင်းချင်းတော့မဉ္ဇဏ်ဘုံဉာဏ်တို့ကဆံယဆံယသိတိတာတွေကိုအကျိုးမဲ့ပယ်တတ်လိုက်တဲ့အချင်းအခါမှာဘာဖြစ်လာမလဲအနိတိတောသဝိဟရတိအနသာကိစီလောကေဥပတိယတိအနိတိတောသာတနာမာနတိတိတို့ဖြင့်ပြီးတွယ်မှုမရှိသည်ဖြစ်ရမှုသည်ဝိဟရတိနိလေ၏
ကိစ္စီလောပြေရုပ်ဝေဒနာသင်္ညာသင်္ခါရဝိညာဉ်ဟုခေါ်သောအတ္တဉာဏ်ကိုဥပါဒဏ်နဲ့ခန္ဓာ၅ပါးတည်းဟုသောသတ္တကုသောလောက၌နတ်ဇဥပါဒိယတိငါငါဟာဟု၍သွယူမှုမရှိတော့ပေ30ဘုံအတွင်းမှာတည်ရှိနေတဲ့ယုတ်ရဏ္ဍရာရှိတယ်။အဲ့ဒီယုတ်ဏ္ဍီအပေါ်နဲ့ဥဇ္ဇတအဘိဓါနှစ်ဌာနလုံးနဲ့ငါပဲငါဟာပဲငါရဲ့အတ္တပဲဆိုပြီးဒီလိုတဏမာနဒိဋ္ဌိတွေနဲ့မိတွေ့ပြီးနေထိုင်မှုဆိုတာလေမရှိတော့ဘူး။ငါအိုးငါအိမ်ငါလဲငါရငါသားငါသမီးငါသနီးငါမိငါမြစ်စသည်ဖြင့်ဒီလိုအစွဲတွေနဲ့နေတာကိုတဏမာနဒိဋ္ဌိတွေနဲ့မိတွေ့ပြီးတော့နေတယ်လို့ခေါ်ရနော်။အဲ့ဒီအမိတွေလည်းအကုန်လုံးပြုတ်သွားတဏမာနဒိဋ္ဌိတွေနဲ့ဒီခန္ဓာငါးပါးအပေါ်နဲ့ကျွတ်နေတဲ့ငါဟာလို့ကျွတ်နေတဲ့အစွဲတွေနဲ့အလုံးပြုတ်သွားလိမ့်မယ်။ငါလို့ကျွတ်နေတဲ့အစွဲတွေနဲ့ပြုတ်သွားလိမ့်မယ်။အဲ့ဒီအစွဲတွေအလုံးပြုတ်ပြီးအဆင့်ရောက်ပြီဆိုရင်အဲ့ဒါတကိုထိုက်သွားပြီ။ဒါကြောင့်ဒီလိုအတုပဘာဝနာတစ်ခုကိုပေါင်းလိုက်ရင်၉မျိုးပေါ့နော်။ဒီအတုပဘာဝနာတို့လို့ကိုမျိုးတွေကတမျိုးမျိုးဖြစ်ဖြစ်ကိုမျိုးလုံးကိုပဲဖြစ်ဖြစ်ရှုဖို့လို့ဒီအတုပဘာဝနာကိုအကြောင်းခံပြီးအရတဘုဘောက်ရောက်ဟင်းနေဆိုရင်ပေါ့ဒီလိုအတုပဘာဝနာရှုတဲ့လုပ်ငန်းကွင်တစ်ခုကိုရှောက်နေကံပြီးပြစ်တယ်လားမပြစ်တယ်ပါဘူးသမထတွေပဲရှိတယ်ခစ်ကတော့ညာတော့အဖြစ်ဘေးကိုကံပြီးတော့ပြစ်လို့ရတယ်နော်အဲ့ဒီလိုဘေးကံပြစ်တဲ့စနစ်ကြောင့်ဒီသမารိကိုဝေဖယ်ထားတဲ့အတွက်ဘုရားဟောတဲ့ယုံနာကမသိခြင်းဖြစ်တယ်။ဘုရားဟောတဲ့ယုံနာကိုကိုယ်ကရှုမရတော့ဘာဖြစ်ဘာပြောလဲ။တူတူတိတိကိပြောတာလည်းရှိတယ်။ခန့်ကျင်ကျင်ပြောတာလည်းရှိတယ်။ဘုရားဟောတဲ့ယုံနာဆိုတာတပ္ပိညတသမ္မာနမုဒ္ဒဘုရားရှင်ရဲ့အရာသာဝကရိတရားဟောဖို့သူကဒီလိုပြောတာ။ပြောလိုက်တော့သဗ္ဗေဇံကအထောက်အထားရှိပါသလားလို့မြည်ပြန်တော့တယ်။အထောက်အထားကမရှိဘူး။ကိုယ်ရှုမြရလို့ပြောနေတဲ့စကားဖြစ်ချင်းကြောင့်အထောက်အထားမရှိတဲ့အတွက်ခက်ကြေကြေလေဒီမပြောရဲဘူးနော်အဲဒီကနေရှင်းတဲ့ဆင့်တက်လိုက်တဲ့အခါကျတော့ဒီယုတ်ဒီနာမှာရှုလို့မရဘူးဆိုတော့ဒီယုတ်ဒီနာဒီဘာကြောင့်ဖြစ်လဲဆိုတော့အကြောင်းကိုဆင့်တက်ပြီးရှားဖွေစမ်းတော့အကြောင်းကလည်းရှားဖွေလို့တော့မရရှားဖွေလို့မရတော့ဘာကုန်းပြီးဟောတယ်ဝိပဿနာဆိုတာပစ္စုပန်ပေါ်ရပေါ်ရရှုရတာအတိတ်နာကရှုဖို့မလိုဘူးဘာမှအတိတ်နာကမဆိုင်ဘူးဟောဖြစ်လာတယ်